里面是吧？那藏在泥浆里面。我那这这个哦，哎，把我看见了，这个丽娜，什么？老丽娜来了，这边，这边，我那边留个哪个？留个丽娜是吧？哦，喏，是吧？哎，我们丽娜来呢，我都没得地名了，你在地？哦，那留个哪的是吧？我来呢，你在看有你，看有你一个路了嘞。才要要那才都得才，我比较低的都留不希望。我到这趟呢，俺也就就到低下点做的，都累了那个。都是阿美利卡那个累累了嘛，不苦。阿非利卡那个嘛来累了的。那乌罗巴那个嘛来累了的。阿西亚耶、印度那个嘛来累了的，巴基斯坦那个嘛来累了的。เป็นละแต่ไหนมาเลยลีลาเลยโหเนาะที่วันนั้นจะดูที่อาเซียนบ่เนาะอาเซียนเมียนมาไหนอินโดนีเซียไหนไอ้ไหนป่าเลยจะป่าไหนก็ได้ป่าเลยสุดแล้วเด็กว่าลุงพี่ว่าไปดูว่าเลยใช่ไหมไอ้เช้าเนี่ยเดี๋ยวเราไปบ้าวุ่นเช่นนี้ลีลาอะไรมาบ่เนาะบ้าวุ่นเช่นนี้สักการะเอริดีเซสเลยก็มีเดียตามเลยกาลาสุดด้วยอยู่ท่าเนี่ยเลยมาหักเนี่ยสิเนาะลีลาเราเช่นนะอะลุยเดท้าเนี่ยอาญามาเราลีลาโอ้ลีลาถ้าก็ลีลาเดียวเห็นเอามาดีได้ได้แบบชิวตู้โซนที่เดียวเลยเช่นกันเราลีลาเราเราเดียวมาพบกันเนี่ยสักแค่ไหนเราลีลาเราเดียวเราเนาะเราเรื่องเราจะรู้ว่าเบียร์ยาลูเอ็นซ่าได้ยาเบียร์นี่ว่าลูเอ็นซ่าก็ดีเลยตัวฮะแต่ยาวนี่เชื่อได้ใช่ไหมผู้ว่าหูหรือว่าน้องว่าเราหมอผู้จะเทสต์ดีชาลีลาโอ้ยาวกูจะเข้าเนี่ยง่ายจังเรากูมันการลีลาเอ้เราลีลาร้ายเนี่ยเรามันการไปไหนจุดมีเนี่ยบ่พิวิเชียนี่เบียร์เบียร์เลยเออเบียร์เลยสิคู่เราเนี่ยจะเข้าลูฮะยันดีดีเนาะคุณก็ต้องเอาเวลาเรียนรู้ทุเรศเอาเยอะหรอกมันเยอะไหนดีรู้เลยเนาะถ้าพี่เมย์เนี่ยเยอะไหนหลานลิ้นเมย์รู้หรอกยังจีบอะไรมายังจีบอะไรพี่เขาเออเยอะเลยเอราวมันมีเนี่ยจ้ะถ้าเอราวมันมีเนี่ยดีเจนี่จ้าอะไรก็จะดีเจนี่ขับเป็นจังหวะเนาะเอาเนาะใช่ไหมยุคเราบีบีซีก็มาพี่น่าเข้ามาเลยมาพี่น่าเข้ามาสิเนาะตัวเด่นนั่นเลยก็เจ็ดตัวเลยมีเลยก็จ้าวเนาะอาจารย์เลยสิเนาะลุยจ้าทีแบบว่าดีบีเนาะแล้วว่ามาทับพี่เจ้าอยู่ทุเรียนหาเลยเอ็ดโอมาเจ้าไหนเนาะโอ้โหเสียงจริงเนี่ยฟังเลยเอ็ดโอมาเจ้าไหนเนาะโอ้โหโอ้โหเสียงจริงเนี่ยฟังเลยสิเราเล่าที่เรื่องอะไรตอนนี้ก็มีวันนี้ก็เสบีน้องก็บอกว่าตัวพี่เด็กสวยฮาวอีกันอีกันพี่น้องมาพี่น้องมาพูดพี่เด็กสาวถ้าเราเห็นนะดูที่เราที่เรื่องอะไรเด็กว่าพี่เด็กสาวสวยขนาดเราใครมาเราพี่น้องจะมาไหมแต่ยูรู้ไงก็มาเราเดี๋ยวนี้เราเรียนเสียเอาไปที่ร้านนี้เนี่ยกูรอใครมาเลยไม่อยู่แล้วคนละไม่ใช่แล้วโอเดดูลีลาทางเรื่องอะไรก็จะชุดลีลีที่ดูฟ้าฟ้าละมาอเมริกามาเว้ยลีลีเดียวหาเรื่องอะไรตู้เองก็ไปรู้มั้งเดียวเราตู้โอเคงูจ้าไล่บุษย์อยู่แล้วกูแต่เป็นงูไล่บุษย์อยู่ไล่บุษย์อะไรอยู่ไอ้อยู่ในนั้นเองสุดเลยใช่ไหมไอ้อยู่ดีดีถูกเนาะเก็บดีๆได้ดูง่ายได้ถูกแล้วคือดูง่ายนั่นนี่เราจะอะไรสิเนี่ยไอ้เราบีได้ขนาดเลยตัวอยู่จะพาเชียงไปไอ้เวลาได้สุดเลยดูโอเรียนเนี่ยไอ้ที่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 เชื่อเนี่ยมาอยู่เนี่ยมาหูดอกที่ตาเล็กอย่างเนาะไอ้ลูกเราตัวเราเนี่ยที่อยู่ง่ายแต่เราคือช่วงนี้แหละอย่างนี้โอ้ไม่ลีลาเวนิจาเวเนคันยูนิอาเย่ลีลาไล่เด็กเข้ามา
သီးသီးဆန်းဆန်းမဟုတ်ပဲဖြစ်နေတာကိုတွေ့ရတာရေပေါ့ဆိုတော့ဒီဥပဒေပဲလေဘယ်လိုဝင်တာမှလဲเนาะနောက်တစ်ခါဒီ little ဗုဒ္ဓတို့လိုသိရှင်ရိုက်တဲ့ခါကြီးကြီးရရခဲ့အဲ့ဒါချင်းရှားတဲ့ဒီမဟာယာနဥကြီးတည်တယ်အဲ့ဒီပြည့်တဲ့နောက်ပိုင်းကျတော့ဝင်သားလာတာအမေရိကတယောက်သွားဝင်သားတယ်အိန္ဒိယမှာနေဝင်သားတယ်ဝင်သားတဲ့အခါမှာအဲ့ဒီတယောက်ကတယောက်ကမင်းကြီးဖြစ်နေတယ်ဟုတ်လားမှန်ပါသူကြီးသူတို့ဆုံရတယ်ဟုတ်လားသူကြီးတို့ဆုံတယ်ပြောနေပါဟုတ်ကြလေဝါဆယ်ဒီဆက်တဲ့လောက်ရှိတဲ့ကလေးတွေလို့မှတ်ပါတယ်အရွယ်ရပါတော့အဲလိုတွေ့ရရဲ့အဲ့ဒါဆိုလိုတာတော့ရင်ဝင်စားတာလည်းဤတိုင်းဤတာပဲဝင်စားတယ်လို့ဤတိုင်းဤတာပြောရတာတကယ်တည်းတော့သူတယောက်ကနေပြီးတော့ဘာဖြစ်လို့ယောက်တော်ကြီးပွားပြီးဝင်လာလို့ရပါလေပေါ့နော်အဲယူလို့ဘာပြေဖို့ထောက်ပါတာဆိုရှင်သူတယောက်နေသွားတယ်ဆိုနေတဲ့တွေ့ဝင်ရင်ခတ်ပါတယ်ဘယ်လိုပြောရမလဲနော်အထပ်သွားတဲ့ဝိညာဉ်နေပြီးတော့ဒီရက်ခတ်သွားတာနဲ့ပုံပါဝင်စားရမယ့်နေရာအသိဖြစ်တာနဲ့အကြိုက်ပေါ့လောက်လန်းသွယ်ကွနော်လောက်လန်းဆိုတာဟာသူကနောက်ကထောက်ဆောင်ပြီးရှေ့လန်းတာပေါ့အဲရှေ့ကလန်းထားတာပြီးလို့ရှိရင်နောက်ကပြန်နေတဲ့ထောက်ထားတဲ့ဟာကိုရှုပ်လိုက်တာလေရှုပ်ပြီးတော့ရှေ့သားလေးကိုလာထောက်ပြီးရှေ့လာထောက်ပြီးတော့အဲ့ဒီရှေ့ကရှေ့သားလာထောက်ပြီးတော့အဲ့ထောက်ပြီးတဲ့ဟာကိုအတီထားပြီးတော့ရှေ့ဟာကိုရွှေ့တာရွှေ့တဲ့အခါကျတော့လို့ဟိုအကောက်ကြီးကနေပြီးတော့ရှေ့ကိုလှမ်းလိုက်တာလောက်လန်းခေါ်တာပေါ့နော်မြင်ဘူးကြပါဘောတော့လောက်လန်းဟုတ်တယ်အဲအဲ့လိုမျိုးလို့ဒီကမလွတ်သေးခင်မှာခူလှမ်းတယ်ပေါ့ရက်သေးတဲ့လူကဆရာနေပြီးတော့ထပ်သွားတာမလွတ်သေးခင်မှာခတ်တော့သွားပြီမလွတ်သေးခင်မှာခူလှမ်းတယ်ဟုတ်လားလို့ဟိုပြီးတဲ့အခါကျမှတရားနဲ့တရားလွတ်သွားအဲအဲ့လိုမျိုးလို့လို့လာလာတော့ဝိညာဉ်တွေလို့ခံကြတာပေါ့အဲအဲ့ဒါမျိုးတွေဟာဘုရားဘာသာတရားလို့ခြင်းနေကြတာပဲနော်ဒီလိုလည်းပဲဘုရားဆရာဟောချက်တွေတဲလည်းပဲဟိုနိုင်ပြီးနိုင်တယ်နိုင်တာတွေ့တဲ့အခါကျဘာတွေ့လဲဆိုတော့အဲဘုရားကိုလူတောင်ကရှင်မေးရညီလူရဲ့နိုင်ထဲကိုရုပ်ကဘယ်လိုလုပ်ရောက်လာလဲမေးရတာနော်အဲမေးတဲ့အခါကျဟောဖြည့်ရပြဗျာဒါဒီကနှစ်ပါးပေါင်းစုံတာဒီကနှစ်ပါးရဲ့သွေးနှစ်ခုအဲသွေးနှစ်ခုရဲ့အဲအခုရဲ့ပေါင်းစုံတာသုံးပြောင်းနော်။အော်အဲ့ဒါနဲ့ဒါဖြစ်လာတယ်လို့ပြောတယ်ကွာ။ပါဠိလေးနဲ့ဗျာကျုပ်ကလည်းအဲ့ဒီပါဠိကလည်းသိပြီပေါ့နော်။ဟုတ်။အဲပြီးတော့ဗာဒ္ဓဗာဒ္ဓပိဋကသံဘောဩဒနာကိုပါသူပါသေတော့မိနေပါလေစားရတာပါလို့ပါမိပြောပါ။အကျိုးတစ်ပြေးမှကြီးထွားလာတယ်လို့ပြောဟာပြီးတော့။ညာလူစားဟာပုဂ္ဂဝါကလို့မပြောဘူးဗျာ။အဲ့ဒီစကားတော့လုံးဝကိုလက်ဆောင်တဲ့စကားပဲညဟိုကွာလို့မပြောတဲ့စကားဒါတော့တကယ်ဒီလက်ဆောင်တာပဲတကယ်တော့သူကဒီထဲထဲမှာအမေနဲ့အဖေပြားနေပြီးတော့လာတယ်အမေရလဲအမေပြားမျိုးအဖေရလဲအဖေပြားမျိုးတိုင်းဆိုရင်လည်းပဲမမောက်ဖြစ်ဘူးတတိယမြောက်ဖြစ်တယ်ဒီနှစ်ခုပေါင်းဆောင်တာလေတောင်းပါအဲတောင်းဝါဒဆိုတော့နော်အဲ့လိုတောင်းဝါဒဆိုတာပေါင်းဆောင်တယ်ပြောတာဒါအမေရဲ့တွေ့ဒီရဲ့မျိုးတွေဒီရဲ့မျိုးတွေဟောအဲ့ဒါကိုသူကဘယ်လိုပြောလဲဆိုတော့ဘုဒ္ဓဒီအခန္ဓာဘောဆိုတော့ကန္ဓာပဆိုတော့ဒီမျိုးတွေကန္ဓာပလို့ပြောတယ်အဲ့ဒီမျိုးတွေကိုတော့ဥဒ္ဓဒီဟောဥဒ္ဓဒီရဲ့တကယ်အနက်ကဘာဆိုတော့သိပြီဒီလိုပြီးကြတာတော့ဥဒ္ဓဒီဆိုတာမျိုးသမီးတွေသူရဲ့ယာတိညာတဲ့ဥပ္ပုလာတယ်လို့ပြောတာပေါ့ဆောကြပါလိမ့်မယ်အဲ့ဒီပွေးကိုဥပ္ပုခေါ်တာလားဟုတ်တယ်လားနော်အဲ့တော့မဟုတ်လည်းပဲတခြားတစ်ခုခုကိုဥပ္ပုခေါ်တာလားဆိုတော့မသိဘူးပေါ့ဗျာနော်ဒီမှာဒါဥပ္ပုလာတဲ့ဆိုတာသွေးလာတာကိုခေါ်တာပဲပေါ့ဒီမှာတကယ်တော့အဲ့ဒါလည်းအဲပြုလို့ပမာရီလည်းသိမသိရလဲတော့ပါမယ်နဲ့ဆိုတာနော်ဘာလို့ဝင်နေအဲ့ဒီဥပ္ပုတဲ့အရာ
သူ့နီးစာမြောင်ပြောတာမဟုတ်ဘူးနော်သူ့သူ့နီးစာဥဒုရှိတယ်ဆိုတဲ့ပြောပြောပါတော့နီးစာကတတ်မဟုတ်ဘူးဒီရှိတယ်နော်ဒီမှာအဲ့လိုရှိတာပါတော့ဥဒုမြေသူမြေရဲ့ဥဒုဟာမြေသူမြေမျိုးဥဒုဆက်ရိုက်အထိတ်ပဲယူလို့ရတယ်ပါနော်ဒီမှာခန္ဓာဘောဆိုတာလည်းပဲအဖေရဲ့မျိုးသွေးလို့ဆိုတာအဲ့ရဲ့ယူရပါဟုတ်နော်ဒီမှာဩခန္ဓာဘာနဲ့ဥဒုဥဒုနဲ့ခန္ဓာဘာနဲ့အခုပေါင်းတာသာဝါသောဆိုအခုပေါင်းရမှာဒါယူဖြစ်လာခြင်းရဲ့အကြောင်းသုံးချက်ရှိတယ်ဗျာအဲ့လိုပြောတာဗျာနော်ဒီဖေကအဲ့လိုယူတော့ပြောတာရှိနေမှာတော့တရားကိုလွန်ပြီးတကယ်လားဘယ်လိုကြောင့်ဒီနောက်ဘဝနောက်ဘဝနဲ့သူတို့ပြောပြောနေကြတယ်ဆိုတော့ဒါကတော့ဒီလိုပါဒုက္ခရဲ့လက်ထက်ရဲ့နောက်ပိုင်းပေါ့ဗျာနော်ဒီအဘိဓမ္မာတရားကြီးခုနကျမ်းဆိုတဲ့ဟာကသုရသာသနာတော်ရဲ့တရားဆိုတဲ့ဟာလေးကိုရောက်လာပြီးနောက်ပိုင်းညမှာပေါ့ဗျာနော်အဲ့ဒီတရားတိုင်းသိလာကြခြင်းလုံးချရင်ကနေမှနောက်ထပ်ကျမ်းထုတ်ကြတာပေါ့ဗျာနော်ဆယ်ချမ်းဆယ်တစ်ချမ်းလောက်ထုတ်တယ်ဗျာနောက်ထပ်ကျမ်းနေပေါ့ဗျာအဲ့ဒီဆယ်ချမ်းဆယ်တစ်ချမ်းလောက်ကသာသနာအနည်း900နဲ့သာသနာအနည်း1000နဲ့အစိတ်လုံးတယ်လို့ပြောရတယ်။သုတိကျမ်းနေပေါ်ရနော်။အဲဒီကျမ်းကြီးကနေပြန်လာရှိလိမ့်။ဟုတ်နော်။အဲဒီလိုဆိုတော့ဟောတကယ်တော့ဘဝနဲ့ဒီဘဝစတဲ့ဆိုတော့သူတို့ကရှင်းဘဝနောက်ဘဝကိုဖြစ်တယ်မဖြစ်ဘူးလို့မပြောဘူးလို့ဆိုတာတော့ဒီလိုတရားတရားလေးညပြောခဲ့တာရှိတယ်ရောရောလို့ဆိုတဲ့စကားအခြေခံတော့ကမြေလေးတကားဖြစ်တော့မှာပေါ့နော်မှန်ပါဗျာဟုတ်ဘူးလို့ပြောမှာပေါ့နော်မှန်ပါအဲတကယ်ကိုရှိစကားနောက်စကားဖန်ကြီးရဲ့စကားမျိုးလေးကိုပြန်မပြောဘူးဗျာနော်မှန်ပါအဲဒီလိုပြားကလူဝေသဆိုလည်းပြောရဲဘူးလူမိကန္တာဘောတော်ဟာတော့တော့ဒီချက်သုံးချက်တည်းပဲပြောတော့တာဗျာနော်မှန်ပါဗျာအဲလူမျိုးလို့ဆိုတော့သူပြားကဒါတနည်းအားကဘဝကနေလာခဲ့တယ်ပါလေတကယ်ဆိုလို့တော့ပါခပ်မသွားဘူးလို့ပြောဆိုတာကနော်အဲအကြောင်းဝင်လို့တကယ်သူဝေသားတယ်လို့ဘာလို့ပြောရလဲနော်အဲ့ဒါကြီးကတော့ဒီနိုင်ရှင်ဒီ level မဆုံးနိုင်ဘူးဗျာနော်သူဝေသားတယ်လို့ပြောရအောင်ခံကြတာအဲမနေ့ကပဲပြောတဲ့ခင်ဗျာတကယ်ကတော်သေးကောဆိုရဲဥဆောင်ရဲ့မိမရဲ့ဥကောဆိုပြီးတော့ဥဆောင်ရဲ့တကယ်ချင်းရဲ့ဟုတ်တော့အဲအဲ့ဒီတွေအဲ့လိုခံယူပြီးနေရတဲ့အတိုင်းပြုတ်ရဲ့အဓိကဟောကြားချက်ဖြစ်တဲ့ခြေဘဝနောက်ဘဝဖြစ်တယ်လို့ဆိုတဲ့ဟာမျိုးပဲဆိုဖရာမပြောဘူးလို့ဆိုတဲ့ဟာမျိုးကိုသူတို့လက်ခံကြတယ်ဗျာဒီလားမှန်ပါဗျာအဲလက်ခံတော့သူတို့ဘယ်လိုလက်ခံမှာပါလဲယုတ်တယ်အောင်းမိတယ်နော်မှန်ပါဘတ်တော်ဒီအမလေးအစာရနေပြန်စားလိုက်မယ်ဆရာတော်မင်းရဲ့တော့ဘာမောက်ခအကြောင်းကသူကအကြောင်းကိုဘာမောက်ခရေးလိုက်တယ်ဘာမောက်ခအကြောင်းပြတ်သွားတယ်ဟုတ်တယ်ဟုတ်တယ်ဆရာမကြားရောဘလို့ဇာလန်သုံးမောင်းမသိပါဘူးဟောဒီရတခါနားထောင်ကြည့်ရတယ်ခက်ပြီးကြည့်တယ်ကောမတော်တော်ဖို့နေ။အဲ့ဒါကတော့ဘာလဲ။မကောင်းမိနေတော့ဒီက။ဒီလိုကဲတကယ်တော့အဲ့ဒီကောင်းကောင်းခိုင်းရတယ်တကယ်လိလာ။ဒီမှာဘလောက်လိလာတယ်လို့ဆိုရင်ကြည့်ပြ။ Yes. ဘာဘာပြလူဝင်သားကိုဘယ်သူမှလိလာတာမရှိပါဘူး။ဟုတ်နော်။ဒီမှာဒါပေမဲ့မလိလာပဲနဲ့အော်တိုမက်တစ်ပြီးနေတာကြာတော့လူတိုင်းပြီးဟောတာလူဝင်သားတယ်ဆိုတာဟုတ်ပေါ့ဗျာနော်လူတိုင်းခံယူနေတယ်ခံယူနေပြီလို့လည်းပဲအဲ10ယောက်20 30အထက်ပို့ပြီးတော့ပြီးတယ်သူလို့မရှိပါဘူးဟောကတော့1500ကျော်ကျော်တော့ပြီးတာကြာတော့သူလေးလာတာကအဲသူ့ရဲ့အမေရိကနိုင်ငံကလေးရဲ့လေးလာတာမဟုတ်ဘူးအာဖရိကနိုင်ငံမှာလည်းလေးလာတယ်။အဲနောက်ဥရောပနိုင်ငံမှာလည်းလေးလာတယ်။အာရှရဲ့အိန္ဒိယနိုင်ငံမှာလည်းလေးလာတယ်။ပါကစ္စတန်နိုင်ငံမှာလည်းလေးလာတယ်။
တင်လာတဲ့နိုင်ငံမှာလည်းလေ့လာတယ်ဟုတ်နော်ဒီဘက်ကကျတို့ဒီအာရှပေါ့နော်အာရှမြန်မာနိုင်ငံအင်ဒိုနီးရှားနိုင်ငံအဲ့ဒီနိုင်ငံပါတယ်ပဲဂျပန်နိုင်ငံလည်းပါတယ်ဆိုတော့ဒီကမ္ဘာလုံးကိုပြောရမလို့ပါပဲရုရှားနဲ့ရုပ်တော်မပါဘူးလို့ထင်တယ်လေ့လာလာတယ်မှာပေါ့နော်မပါဘူးလို့ထင်နေဆိုတာတော့အဲ့ဒီဒီဆက်ဆက်လေးကိုမင်းတရားသားမြေကလာဆိုတော့တို့ရဲ့အယူဆနဲ့အရမ်းမဟာမြေဆိုတော့လည်းလာတာလို့ထင်တယ်။အဲ့ဒါလူကြီးတစ်ထောင်နဲ့900မကားလောက်လေးလာဟုတ်လေးလာတာကလေးလောက်တင်ပြောရင်တော့ပါဒီစိတ်အိပ်ရမရှိဘူး။သူ့အဆုံးထိပြောလို့ရှိရင်ကတော့လေးလာတာလောက်ပြောမှာမဟုတ်ဘူး။မင်းရဲ့စက်ခဲတာကတော့လေးလာတာလောက်ပြောတာပေါ့နော်။ဟုတ်ပါအလိုလိုဆိုတော့ကျတို့ဘာပြရဗျာလူဝင်သားတွေကပြောနေတာပါလူဝင်သားကိုသိတဲ့သူဟာတယောက်နဲ့ချဲသိတယ်မပူပါဘူးလို့ပေါ့နော်ပြောတော့မဟုတ်ဘူးတကယ်ဆိုဒီချာလေးလာပါတော့တယောက်ကို1500ကျော်တော့ကိုကလေးလာတယ်အဲ့တော့လေးလာတာတင်တော့မထားပဲနဲ့ကျတို့ပြီးနေတာပေါ့ပြီးပြီးကျားနေပြောတယ်အဲ့လိုပြောလဲခုတော့တကယ်လူဟာတရားသိပြီးတော့ဘုရားဘဝကိုဝင်စားတယ်လို့ဆိုတဲ့ကြောင်းပြောတော့မပြောနိုင်ဘူးတဲ့နော်ဒါပေမဲ့ပြောနိုင်လာလိမ့်မယ်လို့တော့ယုံကြည်ပါတယ်။ဟုတ်ယုံကြည်ထားတယ်။ဟောအဲ့လိုပြောတယ်။အဲ့ဒါကိုမှမိနေတယ်ကျတာ။ဒါကအဲ့ဒါမှမိနေပြီ။တနေ့ကြတဲ့ခါကျဒီကျက်ကတည်းကကြာလာတယ်။ဟုတ်နော်ဒီမှာဒီဘက်လည်း BBC ကိုမပြတ်နားထောင်အပြည့်နဲ့တော့မှာဆိုတော့သူတွေ့တာနဲ့လည်းကိုတဲ့ပြီးတော့လည်းဒီလိုလည်းကြားတာပေါ့နော်။အားကြားလေဆိုတော့အဲလူဝင်သားဟာဒီဘက်ဘဝနေပြီးနောက်ဘက်ဘဝမှာသွားဖြစ်တယ်လို့ဆိုတဲ့အကြောင်းဟာတဲ့။ဒါတော့မှပြောနိုင်တော့မဟုတ်ဘူး။ပြန်ကြည့်ညာပါလေ။ဟုတ်။ဘယ်တော့မှပြောနိုင်တော့မှာမဟုတ်တော့မဟုတ်ဘူးလို့ကျန်ကျင်ညာသွားတယ်ဆိုတော့ဘလောက်ကြီးလေးလာထားရတာနဲ့တော့မှဒီလူကနေပြီးတော့သိပြီးနောက်ဘဝဘဝကိုသွားဖြစ်တယ်လို့ပြောဟာလို့ဧကဧကဘယ်တော့မှပြောနိုင်တော့မဟုတ်ဘူးပြောတယ်ဆိုတော့ဒါတော့ပြန်တာသူဘလောက်ကြီးလေးလာထားတဲ့လူကပြောတာလို့ပြောခဲ့ကြအလုံးထိုင်ပါလားလို့ပြောမှာပါဟုတ်ပါဗျာအဲဒီလိုနိုင်ငံမှာတော့တရားမြောက်လင်းကဆရာကြီးဒီကလေးနဲ့ကိုတော့ခိုင်ပါတယ်လို့မှတ်ယူတာမဟုတ်လားမှန်ပါဗျာမှန်ပါဗျာဟုတ်တယ်သူလေးလာထားတဲ့ဟာတွေကတချို့တွေလေးတွေကိုပါတယ်ပါတာမှာအမေရိကမှာပဲဒီလေးလေးတယောက်ဟာထားတယ်သူ့အိမ်ကိုဘယ်လိုမှမပြောတော့ဘူးသူ့ကိုဘယ်ကိုသွားလိုက်ဖို့ဆိုတော့ဟုတ်အဘယ်ကိုလိုက်ဖို့ဆိုပြီးတော့လိုက်ဖို့ကဘာလို့လဲအဲ့လူဝင်သားတယ်ဆိုပြီးတော့ပြောတာအဲ့လူကဒီလေးဟုတ်ကဲ့ကဲဒီတည်းတဲ့သူဝင်သားတယ်ဆိုပြီးတော့ကိုသူနေတာနားနည်းလောက်ကြတယ်ခင်ဗျာအဲ့လောက်ပြီးတဲ့အခါကျတော့လေသူ့ရဲ့သူပြန်သွားချင်းပါအဲ့ဝင်သားတယ်ဆိုတဲ့သူဟိုရဲ့အမြင်တကြီးဒီရှိတိချင်တယ်နဲ့မှတ်ယူနေရမဟုတ်တော့ဖြစ်သွားတယ်ခေါ်ရတော့အဲ့လိုပေါ့ဒါဆိုသူတို့ကတော့ဖြင့်ဒီလူဝင်သားရဲ့ဘလောက်ဖြစ်တော်နေတဲ့အရာကြီးကိုမလိလာပဲနေကြပဲနဲ့ခံယူနေရရဲ့လိလာလိုက်တဲ့အခါမှာတိတိကျကျမဟုတ်ပဲဖြစ်နေတာကိုတွေ့ရတာရဲ့ပေါ့။အဲ့ဒီလူကြီးတွေရဲ့ဘယ်လိုဝင်သားပါလဲ။နော်ဒီမှာ။အဲနောက်တစ်ခါဒီ little ဘုရားတို့ကိုရှင်ရိုက်တဲ့ခါကြီးကြည့်ရရဆဲ။အဘဒံချင်းရှားတဲ့ဒီမဟာယာနပုဂ္ဂိုလ်တွေအဲ့ဒီပြည်တော်ဝိုင်းကြတော့ဝင်သားလာတာအမေရိကတယောက်သွားဝင်လာတယ်အိန္ဒိယမှာနေဝင်လာတယ်ဝင်လာတဲ့အခါမှာအဲ့ဒီတယောက်ကတယောက်ကမိတ်ဖြစ်နေတယ်ဟုတ်လားသူချင်းသူတို့ဆုံရတယ်ဟုတ်လားသူချင်းသူတို့ဆုံတယ်ကြည့်ဟောနေပါလဲဆော့ကြတယ်လေဝါဆယ်ဒီဆက်တက်နေလောက်ရှိတယ်ကလေးတွေလို့မှတ်ပါတယ်အရွယ်ရပါတော့နော်အဲ့လိုတွေ့ရတယ်ဗျအဲ့တော့သလိုသားတော့ပြင်ဝင်သားတာလည်းဤကံဤကံပဲဝင်သားတယ်လို့ဤကံဤကံလာပြောတာတကယ်တည်းတော့သူတယောက်ကနေပြီးတော့ဘာဖြစ်လို့ရောတော့ကြီးပွားပြီးဝင်လာလို့ရမယ်ပေါ့နော်အဲကျုပ်တို့ဘာပြေဖို့ရပါလားလို့ရှိရဲ့
သူတယောက်သေးသွားတယ်ဆိုရင်သေတဲ့အတွက်ဝိညာဉ်ထပ်ပါတယ်ဘယ်လိုပြောရပါနော်အဲ့ထပ်သွားတဲ့ဝိညာဉ်နေပြီးတော့ဒီရက်ထပ်သွားတာနဲ့ပုံမှန်ဝင်စားရမယ့်နေရာအသိဖြစ်တာနဲ့အကြိုက်ပါလောက်လန်းသခွေကနော်လောက်လန်းဆိုတာဟာသူကနောက်ကထောက်ဆောင်ပြီးရှေ့လှမ်းတာအဲရှေ့လှမ်းထားတာပြီးလို့ရှင်နောက်ကတန်နေတဲ့ထောက်ထားတဲ့ဟာကိုရှုပ်လိုက်တာလေးလို့ကျုပ်ပြီးတော့ရှင်းသားလေးကိုလာထောက်ကြည့်ဒါထောက်ပြီးတော့အဲ့ရှေ့ကရှင်းသားလာထောက်ပြီးတော့အဲ့ထောက်ပြီးတဲ့ဟာကိုအတီထားပြီးတော့ရှေ့ကဟာကိုရွှေ့ရွှေ့တဲ့အခါကျဒီလိုအတော့ခေးကနေပြီးတော့ရှေ့လှမ်းလိုက်လောက်လန်းခေါ်တာပေါ့နော်မြင်ဘူးကြပါတော့လောက်လန်းဟုတ်တယ်အဲဒီလိုမျိုးလို့ဒီကမလွတ်သေးခင်မှာကိုယ်လှမ်းနေပေါ့ရှင်ပါရပ်ပြီးတဲ့လူဇာနေပြီးတော့ထပ်သွားတာမလွတ်သေးခင်မှာထပ်တော့သွားပြီမလွတ်သေးခင်မှာဟိုလှမ်းနေဟိုလှမ်းလို့ဟိုပြီးတဲ့အခါကျမှဇာနေပြီးရွှတ်သွားအဲလိုမျိုးလို့လောက်လန်းတော့ဝိညာဉ်တွေလို့ခံစားအဲ့အဲ့မျိုးတွေဟာဘုရားဘာသာတရားလို့ခင်ကြတာလေနော်ဒီလိုလည်းပဲဘုရားဘုရားဟောချက်တွေလည်းပဲဟိုနိုင်ပြီးနိုင်နေနိုင်တာဆိုတော့တွေ့ရတာဘာတွေ့လဲဆိုတော့အဲဘုရားကိုဘလူတောင်မှာရှင်မေးရဒီလူရဲ့ဘိုက်ခဲကိုဒီယုတ်ကဘယ်လိုလုပ်ရောက်လာလဲမေးရတာနော်အဲမေးတဲ့အခါကျဟောဖြစ်ရပါဘုရားနေတော့ဒါဒီကနှစ်ပါးပေါင်းစုံတာဒီကနှစ်ပါးရဲ့တွေးနှစ်ခုအဲတွေးနှစ်ခုရဲ့အဲအခုရဲ့ပေါင်းစုံတာသုံးပြောင်းနော်ဟောအဲ့ဒါနဲ့ဒါဖြစ်လာတယ်လို့ကျွန်တော်ပြောတယ်ဗျာပါဠိလေးနဲ့ဗျာကျုပ်ကလည်းပါဠိနဲ့နေပြီနော်ဒီမှာအဘိဓမ္မာသာမာဒပိဋကသံဃောဩဒနာကိုမသူပါသေးရောသမီးနေပါလေစားရတာပါလို့မြေရောပါတွေ့တွေ့မှကြီးထွားလာတယ်လို့ပြောတာ။ယာလူသဟာကိုယ်ပဲဘွားကားလို့မပြောဘူးဗျာ။အဲ့ဒီစကားတော့လုံးဝကိုလက်ရှောင်တဲ့စကားပဲ။ကိုယ်ပဲဘွားလို့မပြောတဲ့စကား။ဒါတော့တကယ်သူလက်ရှောင်တာပဲ။တကယ်တော့သူကဒီကရမှာအမေနဲ့အဖေကြားနေပြီးတော့လာတယ်။အမေရလဲအမေကြီးကမျိုးအဖေရလဲအဖေကြီးကမျိုးတိုင်းဆိုရင်လည်းဘာမှမဖြစ်ဘူး။တတိယမြောက်ဖြစ်တယ်ဒီနှစ်ခုပေါင်းဆောင်တာလေ။တောင်းပါ။တောင်းဝါဒဆိုတော့နော်။အဲ့လိုတောင်းဝါဒဆိုတာပေါင်းဆောင်တယ်လို့ပြောတာ။ဒါအမေရဲ့တွေ့အဖေရဲ့တွေ့မေရဲ့မျိုးတွေ့အဖေရဲ့မျိုးတွေ့ရဲ့။ဟောအဲ့ဒါကိုပြောပြလို့ပြောရတယ်ဆိုတော့ပုတုကြီးအဲကတဘောဆိုတာကတဘဆိုတာဖြည့်မျိုးတွေကတဘလို့ခေါ်တယ်။အမေမျိုးတွေကတော့ဥဒုကြီးလို့ခေါ်တယ်။ဥဒုကြီးရဲ့ဖြစ်ခဲ့အတက်ကဘာဆိုတော့သိသိ။ဒါတို့ပြီးကြတာတော့ဥဒုကြီးကမျိုးသမီးတွေသူရဲ့ယာတိလာတဲ့ဟာကိုဥဒုလာတယ်လို့သူပြောတာပေါ့။ဆိုကြပါလိမ့်မယ်။အဲ့ဒီသွေးကိုဥဒုခေါ်တာလားဟုတ်တယ်မလားနော်။အဲ့တော့မဟုတ်လို့ပဲတခြားတစ်ခုခုကိုဥဒုခေါ်တာလားဆိုတော့မသိဘူးပေါ့ဗျာနော်ဒီမှာဒါဥဒုလာတယ်ဆိုတော့တွေးလာတာကိုခေါ်တာပဲပေါ့ဗျာဒီမှာတကယ်တော့အဲ့ဒါလည်းအဲဒီလိုပုံမှန်လေးလည်းသိမသိတာလည်းတော့ပါပဲခဲ့ဒီပါနော်ဘာလို့မဟုတ်ဘူးねအဲ့ဒီရဲ့အဲဥဒုကြီးရဲ့အရာဥဒုကြီးစာညောင်ပြောတာမဟုတ်ဘူးနော်ဥဒုကြီးစာဥဒုရှိတယ်ဆိုတဲ့သိတယ်ပြောတာပေါ့နော်ဒီစရာကတတ်မဟုတ်ဒီကြီးရဲ့နော်အဲ့လိုတော့နော်ဥဒုမျိုးသမီးရဲ့ဥဒုဟာမျိုးသမီးမျိုးဥဒုတဲ့ရဲ့အိပ်ပဲရှိလို့ရတယ်ဗျနော်ဒီမှာကန္တဘောဆိုတာလည်းပဲအဖေရဲ့မျိုးသွေးလို့ဆိုတာတဲ့ရဲ့ရတယ်ဟုတ်နော်နော်အော်ကန္တဘနဲ့ဥဒုနဲ့ဥဒုနဲ့ကန္တဘနဲ့နှစ်ခုပေါင်းတာသာဝါသောဆိုနှစ်ခုပေါင်းရမှာဒါရင်ဖြစ်လာခြင်းရဲ့အကြောင်းသုံးချက်ရှိတယ်။ဘုရားအဲ့လိုပြောတာကနော်။နော်။ဒါဘုရားအဲ့လိုယူတော့ပြောတာရှိနေမှာတော့။ဒီဟာကိုလွန်ပြီးကြလားဘယ်လိုကြောင့်ဒီနောက်ဘဝနောက်ဘဝနဲ့သူတို့ပြောပြောနေကြတယ်လို့ဆိုတော့ဒါကတော့ဒီပြိမာတော့ကရဲ့လက်ထက်ရဲ့နောက်ပိုင်းပေါ့ဗျာနော်။ဒီပြိမာတရားကြီးခုနှစ်ကြံဆိုတဲ့ဟာက
ဒီလိုသာသနာတော်ရဲ့တရားဆိုတဲ့ဟာတွေကိုရောက်လာပြီးနောက်ပိုင်းကျမှာပေါ့ဗျာနော်အဲ့ဒီတရားတိုင်းသိလာကြခြင်းလုံးချရင်ကနေပါနောက်ထပ်ကျမ်းထုတ်ကြတာဟုတ်ဗျာနော်ဆယ်ကျမ်းဆယ်တကျမ်းလောက်ထုတ်တယ်ဗျာနောက်ထပ်ကျမ်းနေပေါ့ဗျာအဲ့ဒီဆယ်ကျမ်းဆယ်တကျမ်းလောက်ကသာသနာအနည်း900နဲ့သာသနာအနည်း1000နဲ့အစိတ်လုံးတယ်လို့ရှာရတာထုတ်တယ်ကျမ်းနေပေါ့ဗျာနော်အဲ့ဒီကြံနေရနေပြီလားရှင်လေးဟုတ်နော်အဲ့လို့ဆိုတော့ဟောတကယ်တော့ဘဝနဲ့ဒီဘဝစတဲ့ဆိုတော့သူတို့ကရှင်းဘဝနောက်ဘဝကိုဖြစ်တယ်လို့ဆိုသူတို့မပြောဘူးလို့ဆိုတာတော့ဒီလိုတသတ္တနာလေးညာပြောခဲ့တာရှိတယ်မပြောဘူးလို့ဆိုတဲ့အားရှင်းတဲ့တော့ကမြည်တဲ့ကဖြစ်တော့မှာပေါ့နော်မှန်ပါဗျာဟုတ်ဘူးလို့ပြောမှာပေါ့နော်မှန်ပါတကယ်ကိုရှိသလားနောက်တကားဆွေကြီးရဲ့စကားမျိုးကြီးကိုပြန်ပြောဦးဗျာနော်အဲဒီလိုပြတာလူဝဲစားတယ်ပြောရဲဦးနေကံကဘောဆောင်ပါတော့တော့ဒီချက်သုံးချက်နဲ့ပြောတော့တာဗျာနော်အဲအဲ့လိုမျိုးလို့ဆိုတော့သူဗျာဒါတနည်းအားကဘဝကနေလာခဲ့တယ်လို့ဆိုတဲ့စာလေးတကယ်ဆုံးလေးတော့ပါဆက်မသွားဘူးလို့ဒီလိုဆိုတာဗျာနော်အဲကြောင့်လို့တကယ်လူဝဲစားတယ်လို့ဘာလို့ပြောရလဲနော်အဲ့ဒါကြီးကတော့ပညာရှင်တွေလည်းပဲမဆုံးမနိုင်ဘူးကြီးကနော်ဒီမှာဝေသားတယ်လို့ဆိုရရအောင်ခံကြတာအဲမနည်းကပဲပြောတယ်ဆိုတာအဲကဒီတော့ထင်းကောဆိုရယ်ဥဆောင်ရဲ့မိမရယ်ဟုတ်ကောဆိုပြီးတော့ဥဆောင်ရဲ့တကယ်ချင်းရယ်ဟုတ်နော်အဲအဲ့ဒီအဲ့လိုခံယူပြီးနေကြရတာ ਨੇ ကျုပ်ရဲ့အဓိကဟောကြားချက်ဖြစ်တယ်ရှင်းဘဝနောက်ဘဝဖြစ်တယ်လို့ဆိုတဲ့ဟာမျိုးကိုလည်းဆောဖရားမပြောဘူးလို့ဆိုတဲ့ဟာမျိုးကိုသူတို့လက်ခံကြတယ်ကွာဒီလားမှန်ပါဗျာအဲလက်ခံတော့သူတို့ဘယ်လိုချင်းလက်ခံမှာပါလဲကျုပ်စီလည်းအောက်မေ့တယ်နော်မှန်ပါဘာတော်တိကွာတော့ဥသာရဲ့ဇနီးဆိုတဲ့ခါကျတော့သိကြီးတော့လည်းဌာနတော့မဟုတ်ဘူးဗျာဥသာသွားတဲ့နောက်ကျတော့ပါတာညာပဲဖြစ်တယ်ပေါ့နော်မှန်ပါဗျာท่านจีนน่ะတော့လည်းမရှိပါဘူးအဲท่านจีนလည်းကျุလူရှိပါတော့ท่านจีนမပြတာပေါ့เนาะသူစိတ်ထဲကတော့ဘယ်လိုပြနေလိမ့်မလဲဆိုတော့မသိပါဘူးဗျာเนาะဥကွန်ဆိုရင်ကတော့ဓာတ်တူတော်တော်ခက်မယ်လို့ပြောရှင်တယ်သူ့ကိုနောက်ဘဝတော့ကမွေးခြင်းနေရတခုဘဝမွေးခြင်းလို့ကိုရင်းနှီးနှီးနဲ့နေဆိုင်ခွင့်ပေးထားနေမှာတော့လည်းပဲဒါမဟုတ်ဘူးလို့လည်းသူခံယူခက်မှာပဲလို့ရှင်တယ်အဲ့ကဲပါပဲလို့ထင်မယ်လို့လည်းသူခံယူတော့နေရတာဆိုတော့ဟိုလိုဖြစ်တာပဲပေါ့နော်အဲ့ဒါလေးတော်တော်လေးကြားလာတဲ့အခါကျတော့တခါသူတို့ရွာရဲ့အနောက်မှာအုပ်ပေါက်ဆွေရွာတွေရှိတယ်လို့ပြောတယ်အဲ့ဒီအုပ်ပေါက်ရွာကတင်းတင်းချားတဲ့လူငယ်လေးတယောက်သေးတယ်ပေါ့ဗျာသေးတဲ့အခါကျတော့ဝေသားကြတာဆိုတဲ့အခါကဝေသားကြတယ်ဆိုတာကအဲ့ဒီအုပ်ပေါက်ရွာမှာတယောက်တခြားရွာတရွာမှာတယောက်လို့မှတ်တယ်နှစ်ယောက်ဝင်တာအဲ့ဒီခါကျတော့သူတို့ကနေဖွင့်ပြီးပြောကြတာပေါ့ဗျာအာလူတယောက်ထဲသေးတာကိုနှစ်ယောက်ကဝင်လာတယ်ဆိုတဲ့ခါကျသူတို့လူဝင်စားခံစားရတာကြီးကသူတို့ငကွားခံထားတဲ့အပြီးမှာကတော့ဒီရက်ထွက်သွားတဲ့ဝိညာဉ်တစ်ခုရဲ့နေပြီးတော့ဖြစ်ရင်တယောက်ပဲဖြစ်ရမှာဟုတ်ကြနော်တော်ပါအခုတော့နှစ်ယောက်တော့ဖြစ်သွားတယ်လို့ဆိုတော့ဒါကတော့တမျိုးပဲလို့ဆိုတာမျိုးသူတို့ခံယူသွားတဲ့ပုံရှိတယ်ဗျာနော်အဲကျုပ်ကလည်းအဲ့လိုမျိုးဟာကိုသိသိချာချာသူတို့နဲ့ဆွေးနွေးကြည့်တာမျိုးမလုပ်ဘူးပေါ့ဆန်တော့မလုပ်ဘူးလို့ဆိုတာကတော့သူတို့လည်းပဲအခက်အခဲဖြစ်နေလိမ့်မယ်ဆိုတော့သူတို့ဘာသာသူတို့ပဲဖြစ်ကြလိမ့်မယ်ဆိုပြီးတော့ကျုပ်ကတော့ဒါမလုပ်တာလို့ပြောပါပါဗျာနော်အဲလို့ဆိုတော့သူရောသူဥကွန်ဆိုရင်လည်းဒီကနေ့အထိဘယ်လိုများသူခံယူနေသေးတယ်လဲအခုတော့အဲ့ဒီလူဝင်စားခံကြတာဘယ်လိုများသူကနေပြီးတော့သုံးသက်ထားတယ်လက်ခံထားတယ်ပြည့်ပယ်ထားတယ်ဒါလေးတိရောက်ကောင်းတာပေါ့နော်အာဓာရနေကြလို့မင်းကြည့်ဘူးဗျာနော်မှန်ပါဗျာတို့ထိကွာတော့ဒီကရှာပြီဗျာမင်းလိုမရတော့ဘူးနော်မှန်ပါအဲ့ဒါလိုပဲတို့ထိကွာလို့ဥကွာလို့ဟိုရင်းပေါ့ဥယုတ်ဘူးပေါ့နော်ကျလို့အတိရသူသားတယ်ဥယုတ်ဘူးကတော့အဘောပါဘူးတဲ့ဆိုမျိုးဖြစ်တာလေ။မှန်ပါဗျာ။ဟုတ်နော်။ဥယျာဉ်ဘုရားတော့ရှင်းဘောနောက်ဘာခံရမျိုးဆိုတော့အဆုံးလို့တာပေါ့နော်။မှန်ပါဗျာ။သူ့လည်းပဲအဲ့က
တဲ့ကူရောခံရတဲ့ကိုနဲ့အဲဘယ်လိုသွားထားတယ်လဲလို့ဆိုမျိုးမမေးပြပါဘူးကျတော့လေမမေးပြဘဲနဲ့သူကအကြောင်းပြနေလို့ပြောတဲ့ခါမှာသူဒီနေ့တော့ပြောတဲ့ပုံစံတွေလေးပေါ့နော်သူတို့ရောရောင်းတာအဲသူအိတ်ဘလိုလုပ်နေတော့ဘယ်မှာအဲသူရဲ့ဒီဈေးငှားတွေချောချောကြည့်နေကြငါ့ကိုဘာလို့လာလာချောင်းကြည့်ရလဲအိတ်ဘလာအိတ်ဘလာနဲ့လည်းမေးကြဘုလို့မေးတာပါလေဂိုက်တာနဲ့သူတို့နဲ့ပေါ့ဆိုင်တော့ပေါ့နော်အဲ့တော့တစ်ခါတော့လောက်မေးပြီဆိုရင်တော့ငါဒီခါလာမေးတော့အိတ်ဒီဆိုတာမျိုးလို့တို့အတိမတ်မရပဲထားလိုက်တော့မယ်ပေါ့အဲ့ချောင်းထောင်းနေလိုက်မယ်အဲ့ချောင်းထောင်းနေလိုက်မယ်ဆိုပြီးနေလိုက်တော့တစ်ခါလေတို့လုံးကြရှိတာကိုလုံးကြတော့ဟာဒီကောင်လေးတော့အိတ်သွားပြီဆိုတော့အဲ့ဒီမှနေပါတယ်သူကနေပြီးတော့တို့လုံးကြတာကိုချောင်းကြည့်ချောင်းကြည့်နေတော့မတော်မြေကြီးတူးလို့လားမြေတစ်ခုခုလုံးလို့လားအိုးနှခံကြီးတစ်ခုပေါ်ကနေတူပါလေကနော်အဲ့ဒါနေပြီးတော့မွေးဦးဖော်နေချာမွေးဦးဖော်နေချာအပေါ်ပေါ်လာတဲ့ခါကျတော့တော်တယ်မွေးဦးဆိုတာတိသွားပေါ့တော့တိသွားတဲ့ခါကျတော့သူကဒီဟာလိုင်းလိုင်းဟာလိုင်းပြောတော့တာဆိုတာလေလူကြီးအတိပေးတဲ့သူပြေးကြတော့တယ်ဗျာမလူကြီးကတည်းကအဲ့လိုပေါ့ဗျာသူကတော့သူကတော့ကိုယ်လေးလေးပြောတော့တာပေါ့နော်အဲ့ဒါကတူရောအကြီးတော်မင်းလေးပေါ့ပဲပေါ့နော်အဲ့လိုပါပဲဖြစ်နေတဲ့ဖြစ်ဒီသူ့ကလည်းပဲကိုယ်ကယုံမတန်တရားအနေထားမျိုးနဲ့တင်ရှိတာမဟုတ်တော့ဘူးလို့ပြောကြတယ်။လိုက်ပြီးမေးတာမျိုးမလုပ်တော့ဘူးညာ။အဲ့ဒီမှာဆိုခံကျင်းလို့ခံယူခံကျင်းလို့မခံဘူးလေ။အဲ့လိုပေါ့ညာနော်။အဲ့ဒါကြောင့်မလို့ဆိုကြပါစို့ဘူးတဲ့ဥနေရောက်ပြန်တော့မှာပဲသူ့ရဲ့ကံကိုဘယ်ကံအရေပေါ့မတော့ကံကိုညာအရောကံခံကြဆိုရင်ကျုပ်စီတัจတတနာချဖြစ်တယ်လို့ဆိုတာမျိုးကိုကျုပ်ရဲ့ယူဆသိမြင်နေတဲ့အသိဉာဏ်နဲ့တွေ့ခဲ့ပြီးတော့ပြောပါဦးသူဟာလည်းနှိမ့်နှိမ့်ကိုယ်ကိုလည်းပဲပြီပြီထောက်ထောက်လည်းဘာမှအပြည့်မတင်ပါဘူးကျုပ်ကလည်းတော့သူခံယူခြင်းလို့ခံလိုက်မယ်ဟုတ်လားသူနားလဲလို့ခံလိုက်မယ်နားမလဲလည်းနေဖို့ဆိုအဲ့လိုမျိုးပေါ့ဗျာနော်ဒီမှာအဲ့လိုဖြစ်ပါလေတဲ့အဲ့တော့သူတို့ကတော့အဲ့ခုနကဝင်လည်းပဲအဲ့တဲ့နာဘာဝခကြီးရဲ့အဆောင်ကျလည်းပဲပြုတ်ဖလိုက်တဲ့အခါကျဘယ်နဲ့လူမသေးသေးပဲနဲ့ဘယ်လိုလုပ်ပြီးဝင်စားတာဒီပေါ့နော်အဲလိုမျိုးပေါ့ဗျာနော်အဲလူမသေးသေးပဲနဲ့ဘာလို့ဝင်စားတာတော့ဆိုတဲ့ဟာကိုတွေးရတယ်လို့အဲလူသေးတဲ့ချိန်ကျတော့ဒီကလူအဖြစ်ဖြစ်နေပြီဗိုက်ထဲမှာပဋိသေတီပြီးနေပြီဘယ်လိုလုပ်ပြီးဝင်စားတာတော့အာရောကျူရဲ့တကယ်ချင်းဖြစ်တဲ့အာဥရဲ့ပေါ့သားတွေရဲ့ဝင်စားမှုပေါ်ရတော့မှန်ပါတွောလက်ခံမှာလိုက်တာဝင်စားတာလည်းတော့မှန်ပါတော့ဘယ်တော့ပြောသလိုမနေ့တော့ပြောခဲ့သလိုပေါ့နော်မှန်ပါဒါတော့ဒါဟာဘလို့ပဲဒီချာရင်ရတဲ့စိတ်အဖြစ်ကြီးဖြစ်နေနေစိတ်ဖြစ်ပဲဒါတကယ်မဟုတ်ဘူးပေါ့နော်အဲစိတ်ဖြစ်ဆိုတာဥပမာရှောင်းနိုင်ငံမှာဘိုင်းတစ်ထောင်ဝေးတဲ့အရက်ဒီကစက်ခုပါရင်ငုံဒီမောနဲ့ပြန်ငုတ်ထားလိုက်တဲ့။ကိုရင်ငုံရင်ငုံဒီမောတွေပြောတဲ့စကားကိုဒီနိုင်တစ်ထောင်ဝဲနေရငုတ်နေတယ်။ရင်ငုံဒီမောတွေကလာပြီးတော့အ내တိပဲပေါ်တာ။ဘာပြောလဲ။ဘာပြောလဲ။ဘာပြောလဲဆိုတော့ဗျာ။တဲ့ရှိကိုအဘဘီလိုအထရေလုံးနေတာလို့ပေါ့။ဟုတ်နော်။အဲ့ဒီဘာဘီလိုလုံးနေတာလို့ပြောကြတာ။ဟောစိတ်ကလိုက်ရှိတယ်။ဒီလိုပြရစိတ်ကလိုင်းရှိရောအဲ့လိုင်းဟာပြီးရင်လည်းပြီးပြီးချင်ရင်လည်းပြီးမယ်ပြီးချင်မှလည်းပြီးမယ်ဟုတ်နော်အဲ့လိုင်းရှိတော့ဟိုတစ်ခါကလိုင်းဖတ်တတ်တဲ့သူတွေ့တော့ပြီးတာပေါ့နော်မှန်ပါဥမာကျုပ်တို့ရွာကကျွေးညောင်တော်ကြီးဘုန်းကြီးဟုတ်နော်မှန်ပါအဲ့ကျွေးညောင်တော်ကြီးဘုန်းကြီးကသူရဟမတပိနဲ့သူနဲ့ဖြစ်သူရဟမတပိနဲ့သူနဲ့ဖြစ်တဲ့အခါမှာသူတို့ကလည်းပဲယူလို့လည်းမဖြစ်မယူလို့လည်းမဖြစ်ပါရဲ့နော်အဲကြာတော့အဲ့ဒီဥစ္စာတော့ခံခံစားနိုင်တာပေါ့နော်အဲခံစားနိုင်တယ်ဆိုတာမယူဝဲနေရတာအတွက်သူ့အနေနဲ့ခံစားနိုင်တာပေါ့နော်ဟိုချစ်ရခင်ရတာအတွက်တော့ရတာပဲဒီပါပေါ့နော်အဲ့လိုပဲသူ့ကိုထွက်ပြီးယူရယူတာကိုမလုပ်ခဲနေလို့ရတဲ့တော့သူ့နေနေတာပေါ့သူ့ရဲ့ကုန်နဲ့သိခါနဲ့အချိန်ပေါ်နေရှိတာဟုတ်ဒီမှာအဲသူရရမသမီးလေးကဒီနေ့အရင်ဖြစ်တာအဲတနေ့တော့တခါလ
စိတ်တော့ပြန်ရွာမှာပေါ့နော်အဲ့ဒီရွာကျုပ်ကလေးရွာမှာရှိစိတ်တော့ပြန်လိုက်တဲ့အခါကျတော့အဲ့ဒီရဟတ္တကရဲ့ဒီလုတ်တဲ့ကြာကျုပ်စီလာပြောဥစဉ်နဲ့အဲ့ဒီဥစဉ်တော်ကြီးရဲ့ရာမသမီးတော်ဥစဉ်တော်ကြီးနဲ့စပြီးတော့ဒီစိတ်တော့လိုက်ပြီးတော့ဟုတ်လားလို့အဲ့လိုပြောရပါတော့။အဲ့တော့ဒီလိုလုပ်တယ်ဦးကြီးဒီလိုဒီပေးအောင်။ဒါဘယ်လိုဒီပေးရမှာလဲ။အဲ့ဒီဦးကြီးကိုခေါ်ပေးတယ်။ဒါနဲ့မနေ့ညပြင်တော့သွားခေါ်အောင်ပေါ့။ပြန်ခေါ်အောင်ပြောရအောင်။သွားခေါ်အောင်။အဲ့ဒါလေးသိသွားပြီလားလို့ပြောတယ်။သိအောင်ကြည့်တယ်လူတွေရှင်းခံပါတယ်။အဲ့ဒါဆိုရင်တော့ဒီလိုရပြီပါလေချောင်းချက်တိုက်ပါအဲ့လိုပြောရပါမယ်ဒီအဲ့ဒီသိကြည့်လေးဆိုဒီလိုရကြည့်တာပါဟုတ်လားတကယ်လည်းဒီလိုဒီလိုတိုက်ကြည့်ရတယ်ကြာအဲ့လိုတဲ့မသိဘူးရတယ်ဆိုတော့နော်အဲ့မသိပဲမသိဘူးငါလို့လည်းပဲဒီနာတော့ဖြစ်ကြနေတာပေါ့နော်ဒီမှာဒီနာဖြစ်ကြမနေ့ကမနေ့ကတော့ကျတော့သွားပြီးမင်းလေးသွားပြီးမင်းကသွားပြီးတော့အဲ့ဒီအကြောင်းကြတာပေါ့ကြာကြောင်းကြတော့အဲ့ဒီကမင်းဒီကနေ့ပေါ်လာတယ်ငါသိရသွားအကျိုးနော်လည်းရနော်အဲ့ဘာဖြစ်လို့လဲဆိုရင်ညည့်ညံ့နေတာပေါ့နားတဲ့လက်ရင်ဖြာကြီးတို့ဘဝနိုင်ငံစကားပြောနေတာတဲ့ငါဒီလိုတာခုံဝါနေပြီးအမှောက်ပြီးတော့ပြောနေတာတဲ့အဲ့ဒီလက်ရင်ဖြာကြီးကဒီလိုနားကလေးမောင်းနေနားထောင်နေတာတဲ့မြင်နေမှာပေါ့လေအဲ့သူ့ခေါ်လိုက်တာတဲ့အဲ့ဒီကောင်မလေးကသူကျင်းကျင်းကြော်ဖြစ်ပြီးတော့ပြောတာဟာသူကဒီလေတခါလဲခေါင်းထောင်ထပြီးတော့နားလည်းမရှိဘူးပေါ့နော်တရားအမှန်ငါကြားလိုက်တာဒီလေဖြစ်ပါလေတဲ့အဲ့တော့ဒါတခုတော့ဖြစ်ပြီကွာလို့ဒီတိတ်မှာသိနေတယ်အဲ့ကြောင့်ညံ့ညံ့ကြရင်တော့ညာနာတော့ပေါ်လာမယ်နဲ့ဒီလေပေါ့နော်တကယ်ကိုလည်းကျိုးကလည်းရောက်သွားဘူးကွာတော့တော်ကြည့်ရတော့နော်အဲ့တော့သူကအဲ့ဒါပြောတာလေတကယ်ဆိုတော့ဟောနေပြီးတော့အဲ့ဒီကဒီတားလျှောက်ချပြီးတော့သူ့ကိုတမှာပေါ့နော်အဲ့ဒီတတာနဲ့ဒီအုပ်သေးစီကိုဘာလို့ရောက်ရလဲဒါမိကုန်းနဲ့ကျုပ်တို့ရွာနေဆိုရင်အဲဆုံးမိုက်တရားကြော်ကြော်တော့ဝေးမှာပေါ့နော်ရောက်ကြရမှာအဲ့တော့စိတ်ဟာလိုက်ရှိတာတော့သိကြတယ်နော်အဲ့စိတ်လိုက်ရှိတာကိုဒါပြောမစင်လေဒကာတွေကတော့နင်းတော့ခြေသွားတာပေါ့ဗျာဒီမှာသူ့ကိုအခုတယ်ဖုန်းကြီးကတော့တော်တော်ကိုလည်းလည်းသူကိုအဲလည်းချင်းလိုက်နေတယ်စကားပြောနေတာပေါ့ဟာအဲ့ဒီတယ်ဖုန်းဆိုတာရဲ့ဖခင်ကပြောရတယ် wireless ပေါ့နော်အဲ့လိုပဲသူလည်းပဲ wireless လည်းမရှိဘူးဖြစ်တာ wireless မရှိဘူးဆိုတာလည်းချင်းနဲ့သလိုတစ်ခုရေမက်ကိုကျိုးမဲ့နဲ့ထုတ်လို့မရအောင်အဲကျိုးမဲ့နဲ့တစ်ခုကိုလုံရမ်းနေပြီတော့မြို့ပြဘက်မှာနေတဲ့လူတယောက်ကအဲ့တိုင်းဆန်းโยนเนี่ยทุบอ่ะเนาะโยนเนี่ยทุบตานี่ฟ้ามีได้ครับเจ้าฮะตัวทุบได้ห่าก็ยောက်ล่ะครับชื่อเล่นชื่อนี่ยောက်ไอ้เราตัวตุ๊ดิงานลงได้ครับอ๋อเนี่ยสิก็ไวเลสโตยูแม่บีที่ทับทับว่าพี่ก็บอกนะเออน่ะนี่ก็ได้ค่ะแล้วไอ้ยูแม่กูต้องชะจ่าแล้วครับเนาะครับถ้าต้องชะเองก็นี่ก็คือเดลิเวอรี่นี่ชื่อเดลิเวอรี่นี่พี่ก็ยောက်ไปเลยครับเนาะအဲ့တော့အဲဒီလိုဒီကြောင်လေးတစ်ချောင်းဆုံးတယ်အဲ့ဒီကြောင်လေးမှာလည်းရှင်းခါပြီးတော့စကားကားပြပါတယ်ပေါ့ဗျာအဖုန်လိုက်တယ်ဆိုရင်စကားလေးကဆော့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 တယ်ဆိုမှဒီကြောင်ကတင်းတော့ပြောနော်ဒီကြောင်ကျိုးပါဒီဘက်ကနဲ့ချောင်းဒီဘက်ကဒီဘက်ကစလုံးနဲ့ဒီဘက်ကစလုံးနဲ့ဒီဘက်ကကျိုးနဲ့ချောင်းနဲ့လို့ပြီးသွားတယ်ဆိုတော့ဒီခုကစကားပြူပြန်နော်အဲ့ဒါနေဒီချက်အသေးသေးကအဲ့ဒီတံခွေကြီးကိုဆက်ပြီးလိုက်တဲ့အခါကျမှဒီဘက်ကနေပြီးတော့ထားလိုက်ကြတယ်။ဟုတ်။အဲ့လိုလိုက်ခွေရတဲ့စကားစကားလေးကိုပါတော့အဲ့စကားခတ်တာ။ဒီလိုသူကလို့တနေရာရာမှာသွားပြီးတော့ဗီဒီယိုဖွင့်နေတယ်။အဲ့ဒီဗီဒီယိုထဲမှာစကားစကားခတ်တော့စကားစကားခတ်တဲ့အခါပေါ့လေ။ဟုတ်။ဟောဒီစကားစကားခတ်တာနဲ့ဘိုးဘော်လို့ကံရော။ဒါပြောမစင်တော့ဆက်စစ်လိုက်မယ်ပေါ့နော်။အဲ့လိုပဲသူတို့ဗီဒီယိုဖွင့်နေတယ်။အဲကလန်ပြေအစာကြီးတွေဆက်သွားလိုက်တယ်ကြည့်
တော့ဒါနေတဲ့မှာရှိနေတယ်ဘလတ်တရားနေပြီးတော့ဖလာဖလာဖလာနေတယ်ကတော့ဒီလိုရတယ်။ဒါကြီးလည်းဒီဗီဒီယိုတော့ဝင်နေရတာတော့ဩလက်ဖြစ်တရားလိုက်ရှိတယ်လူတွေရဲ့ဘုရားကဆက်တဲ့ဟာရတယ်လိုက်ရှိရတယ်ဟာလူတွေလည်းလျှက်ဖြစ်ပဲခဲပေါ့ဒါမှမဟုတ်ဘူးပေါ့တော့ဒါပြီးတော့လို့လည်းဟိုပြပတ်ကလျှက်ဖြစ်နေတော့နည်းနည်းမကြည့်ဘူးပေါ့သူတို့သိပြီးပဲပုံရှိတယ်ပေါ့နော်အမိကလျှက်စစ်တို့ဒီကလျှက်စစ်တို့တို့ကြောက်ကြားဘူးတယ်ပေါ့နော်အဲအဲ့လိုမျိုးဖြစ်တယ်ညာအဲ့တော့သူကတော့ဩလူဝင်စားတယ်လို့ဆိုတဲ့အချက်ကလည်းဒီမှာပါအဲ့ဒီအဲ့လိုသိရတယ်ပေါ့ညာနော်အဲ့ဒါကြောင့်မလို့လူဝင်စားတယ်ဆိုတာတကယ်ဝင်စားတာပုံစံပေါ့နော်အဲ့ဒါကိုလေဆရာတော်ရှင်ဥက္ကဋ္ဌတို့အတိအကျဆရာတော်ရှင်ဥက္ကဋ္ဌလည်းပဲဒီဘက်ကလည်းကံတပ်ပါဆိုတာတဲ့ပြီးသွားတဲ့လူရဲ့ကိုယ်ကနေပြီးတော့ထွက်တဲ့အဲဓာတ်မြေတစ်ခုဓာတ်တစ်ခုသူအဲ့လိုမျိုးလို့သွားတဲ့ယုတ်ကြည့်စီကိုတွေ့တာပေါ့နော်အဲ့လိုတွေ့ပြီလားဒါကံတပ်ပါဆိုတာဖရဲ့မျိုးသွေးဆိုတာကိုသူအကြည့်ရင်းအကြည့်ကြားပြီးပြီနော်သူအဲ့လိုမသိရအောင်သူ့လောက်ပညာရှိတဲ့ခင်ပြီးတဲ့သူဆိုရင်ဒါကျလို့ရေဘုရားဝါသာတဲ့ပါတော့ပြင်မရှိသေးတာလို့ပြောပါအဲ့လိုဆိုတော့လူသားတော့လူဝင်သားဆိုတာတော့ပြောတော့မှာပဲပေါ့လို့ပဲပြောရတာပေါ့ဗျာဒီလိုအဲ့လိုအကြနာကြတဲ့အနေအထားရှိတာပေါ့ဗျာတော့အဲ့လိုမျိုးလိုဖြစ်တဲ့အတွက်လူဝင်သားခံရတာဟာလည်းပြန်ခံရပါလိမ့်မယ်လို့ပဲပြောတာပေါ့ဗျာတော့အဲ့ဒီကနေ့ကတော့အဲ့ဒီလူဝင်သားနဲ့ဆက်တဲ့ဟာကိုပြောတော့မယ်နဲ့ဗရင်းတစ်ခုပြောမယ်ဗျာတော့အလူတိုင်းလူတိုင်းဒါလုံးတစ်ခုလုံးတယ်ဆိုတော့ဗျာနော်စကားပြောတာကိုပဲလုံးမလားဒီလုံးတစ်ခုပြုလုံးတာကိုပဲလုံးမလားဘုဘုအဲ့လိုလုံးဖို့အတွက်ရှင်းသန်းနေတယ်လို့ဆိုရယ်သက်ဝင်နေတဲ့ဟာတစ်ခုပဲလုံးမလားဘုဘုပေါ့နော်မှန်ပါဗျာအကာရရယ်ဝတိရယ်မနှောရယ်ပေါ့မနှောဆိုတော့သိဝင်နေအောင်မတော်လို့ပြောလို့ခါရတော့အဲ့ဒါလဲမနှောဆိုတာကဘာလို့ဆိုတော့ဒီကိုတော်တော်ခဲရင်းတယ်လို့ခါရတော့တကယ်တော့ခဲရင်းတာကတော့ပြီးခဲ့ယူထုတ်တာသိကြီးမရှိလို့ခဲရင်းတယ်လို့ပြောတာတကယ်တည်းတော့ခဲဖို့တော့လူတယောက်တိုင်းလူတယောက်တိုင်းပါသက်ဝင်နေတဲ့ပုံစံရှိလားရှိတယ်ဗျာလူတယောက်တိုင်းရှိတာပဲတော့အလူတယောက်တိုင်းပါမကောက်အောင်တခြားအကောင်ပလောင်နေလေဒီလိုပါပဲသက်ဝင်နေတာရှိရပါတော့လားဟိုခွေးတကောင်ဆိုရင်လည်းသက်ဝင်နေတာပဲကြိုက်တတ်တဲ့ခွေးလားမကြိုက်တတ်တဲ့ခွေးလားဟုတ်တော့အဲ့လိုလူသွားလည်းပဲစိတ်မျိုးမျိုးနဲ့နေနေကြတာပါတော့ဟုတ်တော့သက်ဝင်နေတဲ့လူရဲ့မျက်နှာအနေထားသက်ဝင်နေတဲ့လူရဲ့ကိုယ်လက်ဟန်ပါအနေထားဟုတ်တော့အဲ့ဒီလည်းရှိတာပဲခိုင်းနေလည်းရှိတာပဲဘာတည်းရနေလဲရှိပါဘူးဟုတ်တော့ပါနော်အဲ့တော့သူတို့ကတော့သေပြီဆိုရင်ကတော့ဘာရှိတော့လဲသက်ဝင်တာဆိုတာကဘာမှမရှိတော့ဘူးဟုတ်တော့သေကနီးလို့ရှိရင်သူ့မျက်စိကြီးကမလှုပ်တော့ဘူးလို့အကြောင်းရတယ်ပေါ့လားအကြောင်းနေအဲမျက်စိမလှုပ်တော့တာဟုတ်တော့မလှုပ်တော့ဟုတ်ပါလားဟုတ်တော့နေမျက်စိနဲ့ကလည်းစနေတာဆိုတဲ့အခါကျတော့ယူတယောက်ဟာသိစောပါဆိုယူတယောက်ဟာသူကခေါ်လိုက်လို့မရဘူးအိတ်နေတယ်အိတ်နေတယ်ဆိုတာတကယ်တော့အဲ့ဒီအိတ်နေတဲ့အယူရဲ့မျက်နှာကိုဖတ်စစ်ပြီးဖြာကြည့်လိုက်အလုံးကြီးစိတ်ခက်နော်အယူကလေပေါ်လို့ဆိုတော့အယူဆိုတာစိတ်တွေစိတ်ချနေတာလေဗျာစိတ်လှုပ်ရှားတယ်ဆိုတာအုံနောက်စိတ်ချတာလေအဲသူကတော့အဲ့လိုစိတ်တွေချောက်ပြီးနေတာဒီတော့ဟာပေါ့နော်သူဒီမထူးရင်မထူးတာခေါ်လိုက်တာပါပေါ့အဲ့ပြောနေတာမဟုတ်ဘူးဗျာနော်အဲ့တော့အဲ့လိုမျိုးလို့ဒါကတကယ်အရှိတရားတွေရဲ့အမှန်နေတိုင်းကိုးနေတာမဟုတ်တာဆိုတော့သူမျက်စိရတော့လုံးလုံးတာပဲလို့ပြောကြပါတယ်နော်လူပြောအိတ်ကလားမအိတ်ကလားလို့ဆိုတာမျက်စိနဲ့ပဲသိတာလားပဲလို့သူပြောပါတော့ဘုန်းတော်ကရက်သားလိုက်တဲ့ဆိုရင်မျက်စိရဲ့စိတ်ရှားမှလည်းရက်သွားတာပဲပေါ့နော်အဲအဲ့လိုဆိုတော့လူပါသက်ဝင်တယ်သက်ဝင်တယ်ဆိုတော့မျက်စိကလည်းသက်ဝင်တာပဲနော်အဲတစ်ခါကလည်းသက်ဝင်လူလူလာတဲ့နှခမ်းရှိလားမလူလာတဲ့နှခမ်းရှိလားအသက်ကြီးရဲ့ပေါ့နော်အဲ့ဒီလိုပဲတခြား
သသာရီရဲ့လမ်းစားမှုညှိုးနှောင်းမှုကလည်းသက်ဝင်တာပဲလို့သူပြောတာနော်။အဲ့သက်ဝင်နေလို့ဆိုတဲ့စကားကိုဒီမိတာလို့သူပြောတာနော်။အဲဒီဝအိတာပဲပေါ့နော်။မှန်ပါဗျာ။အဲဒီဝဆိုတာကသက်ပဲကနော်။မှန်ပါဗျာ။သက်ဆိုတာလက်စိတ်လိုက်နေတာကိုပြောတာပဲ။ဘယ်လိုဘုံထဲမှာသက်ဝင်လားမသက်ဝင်ဘူးလားဆိုတာပြောလို့ရတယ်နော်။မှန်ပါဗျာ။လက်စိတ်ရှိရင်ခင်ဗျားတို့ဘာလုပ်လို့ဘာနိုင်နေခဲ့ပါ့မလား။အဲ့ဒါတော့ဘာလို့လက်စိတ်ရှိတယ်ဆိုရင်တော့ဟိုနေ့ဒီနေ့ဘာနိုင်နေတခုကတော့ဖြစ်ပြမှာပဲမဟုတ်လား။မှန်ပါဗျာ။ဘာပါရှိတယ်ပေါ့အသေးပဲတော့နော်။မှန်ပါဗျာ။လဲရေကိုသူတို့ကပါဝါခေါ်တာဟုတ်တော့ဆင်ပါအဲလို့ဆိုတော့ပါဝါပေးလိုက်ပြီဆိုရင်လက်စစ်နဲ့သာဆက်ဖြတ်ထားလိုက်ပြီဆိုရင်တော့ဒီဘောကတော့အပြည့်ဖြစ်သွားတာပဲပေါ့နော်ခုလေအဲ့တဲ့ပဲလူကဒီသက်ဝင်နေဆိုတာကအပန်းတော့ဒါလူရဲ့ရှင်းတာမှုပဲဗျာနော်အဲသက်ဝင်နေဆိုတဲ့စကားနဲ့ရှင်းတာမှုလို့ဆိုတဲ့စကားကိုတခုလေလို့ပြောကြတယ်နော်ဟုတ်ပါဘူးအဲ့ဒီရှင်းတာမှုကလူတိုင်းလူတိုင်းဒီမှာရှိတယ်နော်ရှင်သာမို့ကမတည်ဘူးဆိုရင်ရှင်သာမို့ကတော့ရှိတာပဲနော်အဲသူ့ဘာသာသူမပြောချင်လို့နေတာနေမယ်သူ့ဘာသာသူမကြည့်ချင်လို့နေတာနေမယ်သူ့ဟာတဲ့သူကတော့ရှင်သာနေတာပဲပေါ့နော်အဲ့တော့သူ့လိုလားတော့မနောကတော့ရှိနေတာပဲပေါ့အဲမနောရှိနေတယ်ဆိုတော့မနောကံရှိတယ်လို့တော့ပြောလိုက်တယ်နော်မနောဟာမနောကံဟုတ်ဘူးရဲ့နော်မှန်ပါဗျာမနောကံဆိုတာတော့ကံမြောက်တဲ့မနောကိုနောကံပြောတယ်နော်ကံမြောက်တဲ့မနောမဟုတ်ရင်တော့မနောကံမဟုတ်ဘူးဟုတ်လားနော်မနောကံမဟုတ်ပြီမဲ့မနောတော့မနောပဲနော်မနောဟာဒီဝိတာပဲဟုတ်ပါတော့အဲဒီတဲ့တဲ့ပါဝါစာရဲ့ကမ္မန္တရဲ့အာဒီဝရဲ့လို့ပြောရာတကယ်တော့ခံနေမဟုတ်ဘူးရတော့ကံမြောက်တဲ့ဝါစကားဆိုပါပဲဝါစာပဲဆိုတော့ကံမြောက်တဲ့စကားဖြစ်မှာကံမြောက်မှာနော်ကံဖြစ်မှာနော်အဲဒီစကားမှာကံဖြစ်မှာတခါပြုလုပ်တာလည်းပဲပြုလုပ်တာလည်းကံမဖြစ်ဘူးရနော်ပြုလုပ်တာလည်းကံမဖြစ်ဘူးလို့လေကံမြောက်ချဲ့နေပြီးတော့ဒီကံဖြစ်ဖို့ရံတွေသဘောနဲ့ပြောတဲ့လုံငါရီတတိရီဟုတ်လားဝင်သားမှုရီအမြင်နေဟုတ်လားအတွေးရီဓာရီနဲ့အကုန်လုံးပန်ကိုးပြီးတော့လာခဲ့မှာဒီမှာကံမြောက်တာဖြစ်မှာနော်ပြမပြောကံဆိုတာလည်းပဲအဲ့ဒီအတွေးတွေအမြင်တွေဝင်သားတွေနှုတ်ကြတွေအဟုတ်တော့အဲထကြွမှုတွေအဲ့ဒါတွေနဲ့အဲ့ဒါတွေလာလိုက်အဲ့ဒါတွေကပံ့ပိုးလိုက်မှအဲ့ဒါတွေပြစ်စရာအဲ့ဒီပစ္စည်းတွေနဲ့ဆုလိုက်မှကံမြောက်ပါကြနော်အဲ့လိုကာယကံဆိုရင်လည်းအဲ့တိုင်းပဲလုံးဝမလေးနဲ့တော့ကာယကံမမြောက်ဘူးဟုတ်တော့သူ့လောက်တာမှအဲ့ပစ္စည်းတွေပါရလိမ့်မယ်ဘာပစ္စည်းတွေပါမလဲဆိုတော့ထကြွတဲ့ပစ္စည်းတွေအဲ့တော့ဒီကံနိုးကြတဲ့ပစ္စည်းတွေဝင်စားတဲ့ပစ္စည်းတွေဝင်စားမှာပေါ့ဟုတ်တော့လားတခါအဲ့လိုဝင်စားနိုင်အောင်အတွက်ကလည်းမြင်ရမှာပေါ့နော်မှန်ပါဗျာအဲ့လိုမြင်အောင်အတွက်ကလည်းတွေးရမှာပေါ့နော်မှန်ပါဗျာတွေးရဲ့အမြင်ရဲ့ဝင်စားရဲ့နိုးကြရဲ့ထားကြရဲ့အဲ့ဒီအချက်၅ချက်ကနေပြီးတော့ပံ့ပိုးလိုက်မှာအဲ့ဒီအချက်၅ချက်ဖြစ်တဲ့ပစ္စည်းတွေနဲ့တခါလည်းဒီ၆လိုက်မှာခုနတော့အဒီပြုလုပ်တယ်လို့ဆိုတဲ့ဟာလည်းဖြစ်မယ်ပြောဆိုတယ်လို့ဆိုတဲ့ဟာလည်းကံမြောက်ပဲဟုတ်တယ်နော်အဲနောက်တစ်ခါခုနကပြောခဲ့တဲ့ဒီအဲသက်ချင်းသက်ဝေရှင်းတာနဲ့ဆိုတာလည်းပဲကံမြောက်ပဲသက်ဝေရှင်းတာနဲ့ကံကြမတော့ကံပေါ့နော်မှန်ပါဗျာအဲလိုမျိုးပဲနဲ့ပြောဆိုတာကြဝေစည်းကံပေါ့နော်မှန်ပါဗျာပြုလုပ်တာကြတော့ကာယကံပေါ့ဟုတ်နော်မှန်ပါဗျာအဲ့တော့ကျွတ်တော့မှုမဲ့မှမဲ့တာဖြစ်ဖြစ်နေကြတာဗျာလူရတခြားဝင်းကျင်နေကိုပဲဆွဲချမ်းသိဖြာပြီးတော့ကြည့်တယ်ပြီးတယ်လေးလာတယ်လေးလာလောက်တာကနော်မှန်ပါဗျာလူကြတော့ကြည့်တယ်ပြီးတယ်ဆွဲချမ်းသိဖြာတယ်လေးလာမလုပ်ဖြစ်ကြဘူးကွာနော်မှန်ပါဗျာသူကရဲ့ကုကိသိပညာဆရာတွေတို့ပါလေဆိုတယ်တော်တော့သိဖြာကြပါလေဆိုတော့နော်မှန်လုပ်ပေမဲ့လို့ဆိုလူရင်းကိုမရောက်ဘူးကြံနဲ့ဟုတ်ကြံနဲ့ကြံမဟုတ်တဲ့ဟာကိုဆွဲချနိုင်တဲ့အရှင်ကမရောက်ဘူးကွာနော်ပြုတ်လို့ဘုရားကတော့အဲ့ဒါကိုဘယ်လိုပြောလို့ဒီပြောဆိုမှုပြုလုပ်မှုအဲသက်ရှင်မှုပေါ့နော်သက်ဝင်မှုပေါ့နော်အဲရှင်းတာမှုဒါသက်ဝင်မှုလို့ပြောကြပါသေးတော့အဲပြောဆိုမှုပြုလုပ်မှုသက်ဝင်ရှင်းတာမှုအဲ့ဒီအရာတွေဟာကံမြောက်တဲ့ပြောဆိုမှုကဘယ်ဟာလဲပြုလုပ်မှုကဘယ်ဟာလဲအဲ့လိုပဲသက်ဝင်ရှင်းတာနေတဲ့ဘုရားဘယ်ဟာလဲကံမမြောက်တဲ့အဲပြောဆိုမှုကဘယ်ဟာလဲပြုလုပ်မှုကဘယ်ဟာလဲသက်ဝင်ရှင်းတာမှုကဘယ်ဟာလဲလို့သ
这个片在那来坏啥的原料。原料的是啊卤酒上的。卤酒的是啊卤料的话嘛。卤料嘛看来那啥的。卤料那啥的比较漂亮。卤酒的是啊原料。卤酒的是啊卤店卤菜的啊卤的啊卤酒的是啊好酷。卤店卤菜大的少不了啦。卤店卤菜大的不必要啦卤大哦。卤酒的是啊原料。楼顶楼太大的少不了楼顶是阿达尼楼他的楼大我。啊楼大尼的楼大我。楼大尼的楼大尼修的有点玩楼大我啦。对吗表的表的大了小鱼。修的表的大了小鱼。在微信上这在微信上太大了小鱼是吧喏。麻烦过去不太熟悉了喏。哦。这个这个外头表的这里出家是无期战机的那么厉害。无期战机还有个我说话到脚马下到我就请他的压力了都特别大的楼吧呗。我你来我你来黑你啊你说所以原来啊那不敢到家里啊多少你的小品的脚马脚我到底不走。哪里有对吧心里的哪里有就里有就把一表出来了。我家不就来今天来六六块买是不是昨晚来这边家里头天要老钱的住的为此里要有家里的要。但是昨晚来交抓的要你家的时候呢如果出来比出发就是一边来家比抓的来家怕不要六块的话的我家的时候呢但是我没有按你的要那时候为了读阿姨把我交的他家的哦有男性关不也送要一个呀要比有出来看见了爸爸就好在问世大夫的第二把你不去哦所以把那欧弟出来哎那欧弟我的看来小点被感觉好不好谁要我打那一打住一口不过对谁打住我的样吧我那一谁那好多感到是吗那个烧他的一口不打他烧他的所以把那位妈的如果下去了我咋的呀了是来看家伙。我路上我不过呀喏。路上我没买路了没那看到丁古丁去了。丁古丁去了是喽。要家楼梯就按你不要像鸡不一样了喏。我路上没有没你老早丁去路线我拿他来过抓紧。开始。这个我拿我的我拿他来过抓紧也下来这边。除了他那位啊楼梯交给我了喏。是吗啊都一嘛都几十年了我想到。如果家里的问题你们都也在为母教我漂漂亮了。是吗哎呦这个路的爸爸都不会慢慢被他的时候在为母亮了。是吗那么为母亮了。那么为母亮了。那么在为母亮了。那么为母亮了。这个路啊路的啊路啊路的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 啊如果修归来了给妈妈读个语话的话那有啊修归来把他们读了。打了呗修归来打了再问我白菜啊的话你笑来打了头啦。哎呦路啊都再不会拿路东西。好不好轮住给啦不轮住不拉打了起来。不轮住呗再问你啦。轮住比再问你啦。好不好那看不轮住呗那不漏的啦。轮住比不漏的啦。我论住院的标准的啦论住院标准的啦查到戏了不知道我最近不会加给他就是不知道不知道你的查查查到我而你也在压住的不会加给他不知道会加给他就是不知道会加给他不知道不知道而你论住结果做别的标准论住了我把你推了所以说我说这个表达论住的所以说不如快乐论住的这个不如快乐的你都批他我你批的是他或者他都难见他我呢难见迷路的时候见到都啊这块都看他压力我呢哎呀是我们高工的人家的呢哎咱们某人这块都配马比较论住的时候呢飞马比较漂亮我呢要不然呢这块都要了标了多少我呢标多少没有了呗他那个地方的
누구방지세상을보게되면거꾸리是吗오관시비엔니하에들어와맹화대학구짜이비이렇게두바맹화리대야래시제치고야나들래시제치고야너에이시니데하리테두나사대학짜이데세두루지미야비로라코라아니사리로빠야로미비오베에이디야바레사나야주너무짜리우호라두바내세디야주시제게너내세디야주가쿠마내세시제게너야오다리에내세야주니도와대야19ရာစုနှစ်တော့လည်းတရား18ရာစုနှစ်19ရာစုနှစ်16ရာစုနှစ်တရားလည်းတရားကြီးဆိုတော့အဲ900လောက်ကြာပြီတော့ဗောနော်အဲ့ဒီလူခဲ့တဲ့900လောက်ကပြောကြပါလို့နော်အဲ့ဒီရှင်ပြည်ကြီးဟာအဲမိမောင်ကျုပ်ကြီး3000ကျော်တယ်လို့ပတ်တယ်ကြာပြီလားဒီကြည့်ကြရလေးကဒါလေးတော့မေ့သွားပြီကြာတော့တခါလေမိမောင်3000လောက်ကျော်ဒီကတော့တော့လောက်ကြီးတော့ဒီလိုလုပ်ကြည့်ရှင်ခါတာတော့ပြန်တော့ဒီမှာအာဩဇာကြီးနော်အာဩဇာကြီးဖြစ်ပြီမယ်ဒါလည်းမအာဩရလောက်တဲ့ဟာနေသားဗျအခုဟိုတွေပေါ့ဗျာဒီအိန္ဒိယတောင်ဖြစ်ပြီးတော့အမေရိကနိုင်ငံနဲ့နီးရဲ့ဟိုတဲ့နိုင်ငံတနေရှိရပါနော်ကွန်မြူနီနိုင်ငံတနေရလीအဲ့ဒီနိုင်ငံကသူလည်းပဲအိတ်တက်နေဗျအခုပါလဲသူ့နာမည်တော့မေ့နေတယ်ကလည်းမေ့ကြနေဟုတ်ကြတော့သူ့ဆိုရင်ဘင်းကထောင်းကြီးရှိရတယ်ဟာထောင်းကြီးရှိတော့ဘယ်လိုလုပ်လို့ဒီဘင်းကနေလဲသူ့ကံမကုန်မှုပြုတ်နေတဲ့ဒုက္ခွာလို့ကြတော့စိတ်ထဲကဖြစ်မိတယ်ပေါ့ဗျာတော့ဒါတွေကဖြစ်တဲ့မှာခေါ်ကြတဲ့ဘိုက်ဆိုင်ရာတွေရဲ့ဩလာတာအနေထားရပြီးရတာပေါ့ဗျာတော့ဟောလို့သူ့ကအာနာရှင်ကိုသူကတခါပြီးသူကလည်းလူလာတဲ့အာဏာရှင်ဖြစ်တဲ့အခါကျတော့သူကဆက်ကြဒီလူကဆက်ကြဆိုတာသူ့လိုလိုဖြစ်တာပေါ့ဗျာနော်အဲရှင်းရရှင်းပြီးရဆိုတော့13000ဆိုတာတော့မပြောနဲ့တော့လို့ပြောမှာပေါ့နော်အခုနရှင်းပြီးရည်ရည်ကြာသွားကြလို့အိန္ဒိယရှင်ပဲသူအဲဒီလောက်မိမတွေရှိနေတယ်ခင်ဗျာသူ့အိန္ဒိယနိုင်ငံတိုင်းကလေးတိုင်းကသတိတော်ကလေးတယောက်ဝေးလာတဲ့အခါကျတော့ဒီတော်ပါလေးကိုသူကြိုက်တော့အဲတော့အဲ့ဒီသတိတော်ကလေးဝေးတဲ့ဒီမိဘကြီးကိုတန်ပြီးတောင်းလို့တာပေါ့ဒီကောင်မလေးကိုသူ့ဆက်ပါလို့အဲဆက်ပါဆိုတဲ့ခါကျအဲ့ဒီသမီးတော်လေးရဲ့ဖခင်လုပ်တယ်လို့လည်းသူသမီးလေးချစ်တာဆိုတော့ဒါသမီးသူကတော့တောင်းဆိုနေပြီအဲမင်းဘယ်လိုလဲယူမလားလို့မေးတာပေါ့ဗျာယူမလားလို့မေးတဲ့ခါကျအဲ့ဒီသမီးတော်လေးကပြန်ပြောတယ်တဲ့အဲ3000ရဲ့အဲတယောက်မြောက်ဒီကရားတော့သူ့ကိုဖြစ်မခံနိုင်ဘူးဖြစ်မခံချင်ဘူးလို့ပြောတယ်တယောက်တည်းပဲဒီဖြစ်ချင်အဲ့ပါသမားမိဗျာရဲ့ဖြစ်ရှင်နေပါဗျာ။သုံးတော်ရဲ့တရားမြောက်မိဗျာမဟုတ်ပါသုံးတော်ကတော့ကျုပ်တက်ထဲမှာပေါ်လို့ပြောတော့ပါ။ဒီကြက်ကတန်းတော့မဟုတ်တော့ဘူးနော်။အဲ့လိုပြောတဲ့အခါကျတော့အဲ့ဒီရှင်ပြင်းကလည်းပဲခုနကလာဆက်ပါလို့ပြောတဲ့ရှင်ပြင်းကပြန်ပြောလိုက်တာပေါ့။အဲ့လိုသူ့တယောက်တည်းယူရင်တော့ယူသေးပါပဲပေါ့။သူ့တယောက်တည်းယူရမှာကိုယ်နဲ့ရင်သားမိဗျာတွေရှိနေတာဆိုတော့အဲသူသမီးကိုမပေးနိုင်ဘူးလို့ဆိုတဲ့ဟာပြောပြန်ပြောတော့တာပေါ့ဗျာပြန်ပြောတော့ဟူရှင်ပြင်းကပြောတယ်ဗျအေးအဲ့လိုဆိုရင်တော့တိုက်ယူရမှာပဲပြောတယ်တိုက်ယူရမှာပဲလို့ပြောတဲ့ခါကျတော့အဲပြန်ပြီးတော့အဲမပေးရင်တော့တိုက်ပါလို့ပြန်ပြောတဲ့ခါကျတော့သူသမီးကိုပြောတာပေါ့နော်ဒါသမီးအဲကြီးကိုသူ့ကိုမပေးလို့ရှင်တော့ဒါတို့တိုက်ပြီးတိုက်ပါလို့ပြောတယ်ပေါ့အဲ့လိုဆိုတော့ကြီးကယူလိုက်မလားတို့ဘောဖေတို့ကတိုက်ရပါလားပေါ့အဲအဲ့ဒီခါကျတော့ခေါင်းလည်းလည်းမယူနိုင်ဘူးလို့ပြောတာပေါ့နော်မယူနိုင်ဘူးလို့ပြောတဲ့ခါကျ PLC ပြင်ရတာပါပေါ့နော်အဲ့လိုဟိုတစ်ဖက်ကလာတိုက်တော့တာဗျာလာတိုက်တဲ့ခါကျတော့ပါအဲကံမကောင်းအကြောင်းမလားလို့ပြောအောင်ပါဗျာဒီချိန်တော့တော့ဒီလိုကြီးတိုက်ပဲဆိုပြီးသွားတိုက်တဲ့ခါကျတော့နိုင်ခဲ့တာကြီးနေပါဦးဗျာတော့အဲ့ဒီတိုက်ပွဲကြပါသူလည်းကြပါတယ်ကအဲ့ဒီချိန်ပဲအဲခုနကထောင်းချီပြီးတော့အဲမိဗျာတယောက်လူကျင်နာနဲ့အသက်ပေးရတယ်လို့ဆိုတော့မနစ်နာလုံးတော့ဗျာတော့ဒီလက်ကမနစ်နာလေဗျာတော့အဲ့တော့အဲ့ဒီလိုမျိုးလို့ဖြစ်တယ်ဗျာတော့အဲ့တော့ရှေးခါရှင်မင်းနေရသူတို့ရဲ့အဲတောင်နန်းဆံမိဗျာကြီးဆိုတဲ့ဟာရှိပြီးနောက်ပိုင်းဖြစ်တော့နောက်ထပ်မိဗျာတွေဆိုကြတော့အဲတကယ်တော့သူတို့လည်းပဲသူတို့စိတ်ပြေရာပြေချောက်ဖြစ်တာတွေဖြစ်တာတွေယူထားရနေမှာပဲပေါ့နော်
အဲ့လိုယူတဲ့အခါမှာလည်းပဲသာမန်ယူထားတာမဟုတ်ဘဲနဲ့အာနာနဲ့ယူထားတာဟာဗျာနော်အာနာတင်လဲတော့မဟုတ်ဘဲနဲ့အဲ့သူ့လည်းယူခြင်းလားသူပါလို့တော့ဆိုလို့ရှိရင်အဲ့ဒီဘီဗျာဖြစ်နေအယူခံမဲ့တောရွာတေရွာကလှပတဲ့ကောင်မလေးတယောက်ဆိုတော့နော်အဲ့ဒီကောင်မလေးကိုဘီဗျာဖြစ်နေကောက်ဝဲလို့ဆိုလို့ရှိရင်တခါတည်းဟိုရစ်လိုက်ပြီးတော့သူကရှိရစီဒီမှာနေလွတ်လိုက်ပြီးတော့နော်ဝင်ကြည့်ဒီမှာပေါ့နော်တော်ပြီလားမတော်ဘူးကြာတာလားအဲအဲ့လိုပေါ့နော်အဲ့ဒါသွားပြီးတော့ကြောက်ကြားတဲ့ခါကျတော့ဟိုတစ်ဖက်ကလည်းပဲကြည်နှက်တာပေါ့နော် तू ကရှင်ပြေရဲ့ရောက်ခမဖြစ်တော့မှာဦးရနော်ရောက်ခမဖြစ်ပြီးဆိုရင် तू လှုပ်ထားတဲ့ तू လှုပ်နေတဲ့လေတို့ तू လှုပ်နေလို့သူလုံနေတဲ့ຢາတို့သူလုံနေတဲ့ກຸນຕွေລາတို့သူလုံနေတဲ့ດະນາລົກດາတို့ဆိုရင်ຫາຍາຄົນໄປຫຍາຫູຊິແມ່ນເອີຕົວຊິມຽຍາຄົນມາຜິດວ່າໄປຊິບໍ່ໄປຫຍາລົດລະວ່າໂອດາຊິເລີຍເບເຫມິມຸຖ້າແດ່ເລີຍໂຕແດ່ຊິຖ້າລູຈິງລູຂໍຫຍັງແດ່ອັນແລ້ວຫາຫູຢາເອີອີ່ຫຼູມືຫຼູຊິມຽຍາຄົນມາຜິດວ່າໄປຊິເນາະບໍ່ໄດ້ຫຍາບໍ່ເນາະຢາມາຈີ້ນິບາດີສ້າງວ່າດາດີບາດີເລີຍເລົ່າວ່າບໍ່ເນາະဒီရွာရဲ့အမှုဌာနနေပေါ့နော်။ဟောအဲ့လိုဖြစ်သွားရင်အဲ့ဒီအမှုဌာနနေရာနေပြောအခုလွတ်သွားတာဆိုရက်တော့ဒါဆိုတော့ဒါမြောက်ပေးလိုက်တာပြောကြလို့ပေါ့နော်။အဲအဲ့လိုမျိုးလိုမြောက်ပေးလို့အဲဒီမိန်းကလေးကဒီရှင်ဘီကိုကြက်ရတယ်ဆိုရင်ရှင်ဘီကဘိဗျာတရားရှိတယ်ဆိုရင်သူတရားတရားပြောလို့ဘိဗျာကလေးပဲဖြစ်အောင်မဟုတ်လား။တကယ်တော့ကြိုက်ချင်ပါမလားပေါ့ဗျာနော်။မှန်ပါဗျာ။အဲကြိတ်ကြည့်ပါမလားလို့ဆိုကြိတ်ချင်းလာတော့သူ့ပါလို့ဆိုသူကရွာပါတော့တော့သူကသူတယောက်တည်းနေနေရတယ်ပဲအဲရှင်မင်းရဲ့မိဖုရားဖြစ်သွားပြီဆိုတော့ဒီကောင်ရွှေရနေရှိဟာကြီးအဲသူ့ကိုကောက်ပြီးတဲ့ကောက်ပြီးပေးတဲ့မိဖုရားရွှေရအဲရက်ခတ်ပြီးတဲ့ရွှေရဟုတ်တော့ဒါအီကြီးတွေလဲပြီးတဲ့ရွှေရအဆရှိပဲအဲလို့ဆိုတော့သူလည်းနည်းနည်းတော့ပျော်သွားမှာပေါ့နော်တစ်ခါသူပျော်အောင်တခါတဲ့လုံးကြတာဟုတ်လားအဲလုံးကြတဲ့အခါကျတော့တစ်ဖက်သူလည်းပဲတကယ်သူဒီလိုပြပြဖြစ်နေနေရတယ်ဆိုတာခုနပြောခဲ့တဲ့3000လောက်ရှိတယ်ရှင်ဘီမိဖုရား3000လောက်ရှိတယ်ရှင်ဘီကြီးလာဆိုရင်တော့သူ့ကြီးကိုဘယ်နှစ်ရက်နေဒီရောက်ပါ့မယ်နော်ဟုတ်နော်အဲသူတကယ်ကျတော့ဘုရားဆက်ထားဖို့ဘိုင်းဆိုင်ဆိုရင်တော့ကဲဘယ်နှစ်ရက်ရှိရင်သူတစ်ခေါက်ရောက်ပါ့မလဲသူကြီးနော်ရောက်ပါလေဟုတ်ပါဘူးဗျာနော်အဲတခါပဲဖြစ်ဖြစ်ဖြစ်ပါအဲတခါပဲသူကဘုကဘူးပြုပြီးတော့ဟောပေးသွားပြီတခြားသူတွေတခြားသူတွေပဲဆက်လုပ်နေမှာပါတော့အဲ့လိုဆိုတော့သူသာလောင်မှုသိပြီးတော့ငေးပေါ်ပြီးတော့ညက်ရှာမှာတော့အဲ့ဒါတည်းကမှဖြည်းဖြည်းပါစီတော့ဆိုတဲ့သဘောမျိုးနဲ့ခုနပြောခဲ့တဲ့အခြေလေးညာနေရသူ့ကိုပြုလေးစုလေးနဲ့နေကြထားကြတာအဲ့ဒါ ਈ နဲ့သူဖြည်းဖြည်းနေရတာလို့ဘယ်လိုပြောပါမလဲတော့အဲ့တော့သူလိုတာကတော့အဲတက်တဲ့မဟုတ်ကဟုတ်ကတွေနဲ့ဖြည်းဖြည်းထားလို့တာတကယ်တော့လွန်ကျူးတာပဲမဟုတ်လားမှန်ပါဗျာတစ်ဖက်သူကတော့ဘယ်ဟိုလူမရလုပ်တယ်လို့ဆိုတာမရလုပ်တဲ့သူကလည်းတယောက်ကြားပေါ်မှာစိတ်တွေအကုန်လုံးပေးထားလို့ယောက်ျားလုပ်တဲ့သူကလည်းဒီမရပေါ်မှာစိတ်တွေအကုန်လုံးပေးထားလို့ယောက်ျားလည်းယောက်ျားကိုပြောင်းမိန်းမလုပ်တဲ့သူကလည်းမိန်းမကိုပြောင်းကိုကိုကိုမရှိတော့ဘူးယောက်ျားလည်းသူ့ကိုကိုမရှိတော့ဘူးမိန်းမလည်းသူ့ကိုကိုမရှိတော့ဘူးဒီလူမရနှစ်ယောက်ရဲ့အဲဘယ်လိုပြောမလဲသဘောတူညီတဲ့အနေအထားမျိုးနဲ့လှုပ်ဆောင်ကြပဲလှုပ်ဆောင်ကြတော့တာပေါ့ဗျာနော်ဟောအဲ့ဒါမှသူတို့လည်းပဲတကယ်မွေးဆက်ပြီးပြောချပြောပြောရှင်းရပါမဟုတ်လားအဲခုနပြောသလိုဆိုတော့ပြောရှင်းလို့ရပါမလားမရပါဘူးအဲလိုဆိုတော့ပြောရှင်းလို့မရတဲ့အရာတစ်ခုကိုသူဖြစ်ထွန်းအောင်လုပ်သွားတယ်လို့ပြောတော့လူကြည့်ရမရဘူးလားရတယ်ဗျာယူတာပဲနော်ခုနလိုအနှိတ်ကုပ်ပြီးလူကြည့်တာမဟုတ်ဘဲနဲ့ပြောင်းပြင်ပြီးလို့ယူတာလို့ဘယ်လိုပြောမှာပေါ့နော်သိကုတ်ပြီးလို့ယူတာကြတော့အဲသူမပေးခြင်းမပေးလို့မရဘူးပေးကိုပေးရမယ်ဟုတ်တယ်များတိုက်တာလို့ပေါ့နော်ဒါဆိုရင်တော့သိကုတ်တာလို့ပဲပြောကြပါသေးတယ်မြောက်ပြင်တာကတော့ပြောပါယူပါငါဒါပေးပါမယ်အဲအဲ့ဒါလေးပေးပါဟောအဲလိုမျိုးလို့ပြောမှာမဟုတ်လားဗျာဒါလို့ဆိုတဲ့အခါကျတော့သူကမြောက်ပြင်ပြီးမှယူတာဆိုတဲ့အခါကျတော့ဟိုဒီဘက်ကလည်းတကယ်တော့ပေးခြင်းတာတော့မဟုတ်ဘူးသူပြရရတဲ့ဟာလည်းရှိနေရဖြစ်တဲ့အတွက်မယူလို့မရတဲ့အတွက်သူလည်းပဲယူလို့ရတာပေါ့နော်အဲအဲ့လိုဆိုတော့ဒါကတော့ကာမကံကခုပေါ်လွင်သွားပြီပြောရတယ်နော်မှန်ပါဗျာမိတ်ကုတ်ပြီးတော့ရယူတာကတော့
ဒါအကုသိုလ်ကပေါ့နော်မှန်ပါမြောက်ပြပြီးတော့အရာယူတာကတော့ဟိုတစ်ဖက်ကယူချင်တာလည်းမဟုတ်ပဲပေါက်ကြည့်တာလည်းပေါက်ကြည့်ဖို့လူတယောက်နဲ့တယောက်ချိန်ဆက်ပြီးဖို့လည်းမဟုတ်ဘူးပေါ့နော်မှန်ချိန်ဆက်ပြီးဖို့လည်းမဟုတ်ပဲနဲ့သွားပြီးချိန်ဆက်တယ်လို့ဖြစ်နေတာပြောတော့အဲ့ဘာလို့တာလို့မြင်လို့ရှိရင်နော်ဒါမြောက်ပြပြီးတော့လောက်တာဆိုတော့ကာမကံပဲပေါ့နော်မှန်အဲ့လိုမျိုးကိုပြောလို့ဆိုတော့ချိတ်ဆက်တော့ချိတ်ဆက်တာပဲပေါ့ဘောလို့ဆိုတော့အဲတထောင်မြောက်ပြီဗျာတယောက်ဖြစ်နေပြီဆိုရင်အဲ့ဒီမိဗျာနဲ့အဲ့ရှင်မင်းနဲ့မချိတ်ဆက်ဘူးလားချိတ်ဆက်တယ်ချိတ်ဆက်တာပဲဘယ်လိုချိတ်ဆက်လို့ဆိုတော့နေမယားဖြစ်နေချိတ်ဆက်တာပေါ့ချိတ်ဆက်ရလို့လေဒီမိဗျာကတော့ငန်းကပြပြဖြစ်မနေတော့ဘူးလားဖြစ်တယ်ဗျာသူ့မှာလည်းပဲသွေးနဲ့သားနဲ့ဆိုတဲ့ခါကျတော့ဟုတ်ကဲ့နော်လိင်စိတ်ကလည်းရှိနေမှာပဲပေါ့ကာအဲဒီတော့ကြာလေတစ်ထောင်ကြည့်တဲ့အခါမှာကိုယ့်ကြီးကိုတည့်ရက်ပဲလာပဲဆိုတော့တလပါတော့ဗျာရက်ကဟိုလေတနေ့မှာတော့ရက်ကတစ်ထောင်ကြည့်ရမှာပေါ့ဗျာနော်မှန်ပါရက်ကလေး365ရက်ရှိဟုတ်လားတနေ့နဲ့လည်းကိုယ့်ကြီးရောက်လာမှာပေါ့ဗျာနော်မှန်ပါနှစ်နှစ်နဲ့လုံးလည်းကိုယ့်ကြီးရောက်လာမှာပေါ့ဗျာနော်ဒါလို့ဆိုရင်သူငတ်ပြီမနေပြီလားနေမှာအဲသူလည်းပဲသွေးသားရှိတဲ့သူဆိုတဲ့အခါကျတော့ဖူသိပ္ပတိကတော့ထနေရမှာပဲပေါ့နော်မှန်ပါအဲ့လိုဆိုတော့ဒါကတော့သူတော်တော်ကိုကိုအခမ်းရခက်ခက်ကြီးနဲ့ဟုတ်တော့အဲရရှိတာကတော့ရွှေရလည်းပဲထေဘိတ်ကရတယ်ဆိုတော့ဗျာဒီဗျာတယောက်ဖြစ်နေဆိုရင်ရွှေရလည်းတထေဘိတ်ကပြီးရတယ်နေဗျာဟုတ်ပါတော့အဲအဲ့လိုပဲတခါတည်းရွှေတင်ပြူးတစ်ချက်လည်းပြီးရတယ်ဗျာတော့ဒါလူတယောက်ပြောသွားတဲ့စကားကြားရပါတော့တကယ်ဒီဗျာရဲ့လက္ခဏာတွေတဲ့ပါပေါ့နော်အဲ့လိုဆိုတော့အဲ့လိုသူရတဲ့ဟာတွေကတော့ရာဘူးတဲ့ဟာတွေမဟုတ်တာတွေရတဲ့အခါကျတော့ပြောရတာပေါ့ဗျာပြောရရင်အဲ့ဒီပြောတာတွေကပုရိသတ်စိတ်ကိုပြည်နေပါဘူးမပြည်သေးဘူးဟောမပြည်သေးတဲ့အခါကျသူစည်းရဲ့နေချာပါပေါ့နော်ဒီရတာတွေနဲ့ဖြည်းပြီးတော့ပဲဒီစည်းရဲ့ကိုခံနေရချာပါပေါ့နော်အဲ့ဒါမရှိသေးဘူးလို့ဒီလိုဆိုတာပေါ့ဗျာနော်ဆိုလိုတာကတော့လူတယောက်နဲ့တယောက်ဟာအဲလိမယားလုပ်တယ်ဆိုတာရှိသေးရမှာဟုတ်တော့လားနော်လေဗျာလုတ်ပြီးတော့အဲ့လိုမချိတ်သက်ဘူးအဲသူ့ကပေးတဲ့ရွှေတွေကိုငါရတယ်သူ့ကပေးတဲ့အခွင့်အရေးတွေကိုငါရတယ်အဲ့လိုဆိုတော့ငါရဲ့ဒီအဖိုးဘာဖြစ်တဲ့ဟာကိုလည်းပဲသူ့ကိုပဲသူ့ကိုပဲယူရတော့ဆိုပြီးစကားလာကိုကနေပြီးတော့ကိုကိုပေးလိုက်တယ်ဒါဆိုရင်တော့ပြောမစင်တော့မတရားယူလိုက်တာလို့ပြောမလို့ပဲကွာနော်ဟောအဲ့လိုဖြစ်တဲ့အခါကျတော့မတရားယူလိုက်ဘယ်လိုဖြစ်သွားလဲဆိုတော့မရှိချက်ပြီးပဲနဲ့ယူလို့မတရားယူတာလို့ပြောပါတော့။အဲ့တော့အဲ့လိုမရှိချက်ပြီးတဲ့အခါကျတော့လောကကြီးကငြိမ်းချမှုရတော့ပြီးတော့ဒီမိဖုရားလည်းအဲကျန်တဲ့သူနဲ့အဲဒီကျွမ်းတဲ့အရာတစ်ခုနဲ့တူရှင်ဖောက်ပြန်တာလည်းဖြစ်ဖြစ်မှာမို့လား။ဖောက်ပြန်ပြီဆိုရင်လည်းတော့ကြအသက်ခံရတာလည်းဖြစ်ပါရဲ့တော့။ကဲအဲ့လိုဆိုတော့လည်းပြီးရောလို့ဒီလိုပြောပါပါတော့။အဲ့လိုမျိုးလို့လောကီမငြိမ်းချမ်းတာဟာဘာမငြိမ်းချမ်းတာလို့ဆိုလို့ရင်မချိတ်ဆက်ပြီပဲနဲ့အံရောကျင်နဲ့ချိတ်ဆက်တယ်ခေါ်ပါပေါ့နော်တကယ်ကိုအမှန်တရားနဲ့ချိတ်ဆက်တာမဟုတ်ပဲနဲ့ချိတ်ဆက်တာကိုဘယ်လိုပြောမလဲဆိုတော့အံရောကျင်နဲ့ချိတ်ဆက်တာပေါ့နော်အဲဥပါဒကုပဲအဲမကြည့်သေးတဲ့ဝုံးကျော်နဲ့ဖန်ခါရတဲ့အခါကျတော့ချိတ်ခါတာပေါ့ကနော်ဘာဘာနဲ့ချိတ်ထားလို့ဆိုတော့ကျိုးချိတ်ချိတ်ခါတော့မြောက်တွဲပြီးချိတ်ခါဟုတ်တယ်နော်အဲညောက်တွဲပြီးချိန်ထားတဲ့အခါကျတော့တကယ်ရာချိန်ဆက်ဟုတ်လားသူဟုတ်မဟုတ်လားအဲ့လိုမျိုးလိုပဲခုလေတန်ရောစီကကျိုးတယ်ဗျာနော်အဲတန်ရောစီကျိုးနေချိန်ခါတာဟုတ်ကဲ့နော်အဲအဲ့လိုတန်ရောစီကျိုးနေချိန်တဲ့ရှင်မင်းတွေကသူတို့ပြည်ပြည်ဥစ္စာတွေဘာတွေနဲ့သူတို့အာဏာတွေနဲ့ဒီမိကကိုချိန်ထားလိုက်တယ်နော်ဒီမှာတော့ကာမဂုဏ်ကတော့ငါဟုတ်တယ်နော်သူဒလနဲ့လည်းမရတနည်းနဲ့လည်းမရဟုတ်တယ်နော်အဲ့နဲ့နဲ့လည်းမရဟောအဲ့လိုမျိုးလို့ဆိုရကြသူလည်းပဲငတ်တာများလွန်းလာပြီဆိုရင်သူဖောက်ဖို့ရံအတွက်အခွင့်အလမ်းရှိတယ်ဆိုသူဖောက်ပါပဲမို့လားအဲဖောက်တာကိုမိတဲ့အခွင့်အလမ်းရှိလို့မိပြန်သွားရင်တော့လေသေးပတာမှတ်တော့လို့ဒီပြောပါမို့လားအဲ့ကျုပ်တို့ကြားရလေဘာလဲဟိုဟောပေါ့တို့ကြဆိုတာကြားဖို့ပဲဆိုတာတော့ပေါ့တို့ကြဆိုတာတခါတည်းနတ်တော်ရဲ့အပြည့်ပတ်နာမှာဟောဘောအချို့ကနော်ကျွမ်းနေတဲ့လူတယောက်ကနေပြီးတော့တောက်သားနေပါဘောလေနော်အဲသူစီကိုသားညာလေးတွေပါလေးပေးသွားကြသူတိပိအိတ်တွေပဲအိတ်ဆိုဒီရိတ်ဆိုလာပါပဲအဲ့ဒီဘီဘီယာမြင်လိုက်တယ်အဲ့ဒီဘီဘီယာမြင်လိုက်တဲ့ခါကျအဲ့ဒီသူ့ကိုသူตายရတယ်ဟုတ်ကဲ့နော်ဒီအဖိုးပါအပြစ်ตายရ
မာတဲ့တာယာတော့သူအဲ့ဒီတာယာတဲ့ဒီဒီရင်ကိုဟုတ်ကတော့ဝေစားမှာပေါ့ဗျာဝေစားတော့ညူညားမှာပေါ့ထားကြောက်မှာပေါ့ဘယ်လိုဆိုရင်တော့အဲ့ဒီဟာကိုငါသူ့နဲ့ရှင်တွဲပြီးနေလိုက်ရှင်တယ်လို့ဆိုတဲ့ဒီစက်ဝင်မှုကလည်းဖြစ်မှာမဟုတ်လားဗျာဟောအဲ့ဒါဖြစ်နေကြတယ်နောက်ဆုံးပြီးကြတော့အဲ့လိုရှင်ပြေဒီသူ့ရှင်ပြေကြီးအိတ်သွားတယ်ဆိုလို့ရှင်သွားနေပြီးတော့အဲ့ဒီဘက်ကိုတခါတည်းတပီပီကနေချက်ပြီးကြော်ပြီးတော့တခြားကိုကြော်ပြီးဟိုရှင်းပြီးတော့သူကတခါတည်းဟိုလည်းဖြစ်သွားတာဆိုတော့အဲ့လင်မယားလို့နေတော့တာပေါ့ဗျာဟိုလိုမစော့ဟုတ်တော့မစော့မစော့လည်းဒီဘက်တော့လာနေတယ်ဆိုတော့သူကတော့အမတန်ကိုသဘောကျပါတော့အဲ့ဒီနေ့ကြတဲ့အခါကျတော့ရှင်ပြေညက်နည်းနည်းရိပ်ပြီးတဲ့အခါကျတော့တောက်ကနေလိုက်တဲ့အခါမှာအဲ့ဒီခုနအဲ့မိဘလုပ်တဲ့သူကသားကြရတယ်လေယူသွားတာပေါ့ဗျာအဲ့ဒီလူတွေပေါ့ဆော့တယ်ဟောဆော့နောက်ကြရတယ်စိတ်တူတာပေါ့ဗျာအဲမျောနေရတာကြာလာပြီဖြစ်ပါရဲ့သားတဲ့ဒါကြဲအခုကြပါပေါ်လာတယ်စိတ်တူလို့ပြရက်လိုက်တာပေါ့ဗျာအဲ့ဒီမိဘဟောပေါ့ဗျာနော်ပြရတယ်မိဘရဲ့တောင်းအားကတူပြလာခါလေးချင်းပြေးချင်းအောင်ကရောက်သွားဆိုတော့အချင်းပြေးလဲအဲ့ဒါလေးကောက်ထားလိုက်တာကောက်ထားလိုက်သွားလို့ပြတိရောက်ထားပြီးတော့သူ့နေရာသူပြန်အိတ်ပေါ့နော်အဲနောက်ကြရတဲ့ခါကျတော့အဲသူ့ပြည်ပြားကိုတတော်ကိုဝေးတာပေါ့နော်အဲတတော်တစ်ဖက်ကဘယ်ရောက်သွားလို့ဆိုတော့အဲ့လွယ်ဘာဖြစ်လို့ဒိတ်ထားပါလဲဘာဖြစ်လို့ဒီခါလဲလုံနေပါလဲ ਨੇ ပြောတာပေါ့နော်အဲနောက်ဆုံးပြေးကြတဲ့ရှင်ပြင်းကပေါ်လိုက်တဲ့ခါကျတော့သူတိသွားတာပေါ့ဗျာတိသွားတဲ့ခါကျတော့ဘာလုပ်လို့ဆိုတော့အဲ့ဒီသူ့ကိုအဲပေါ်လို့တဟုတ်ခဲ့တယ်ပြပါလဲလားနော်အဲထားပါဒီဝဲလာကျွန်တော်မိကပါဗျာတော့အဲဆိုတာတော့ပြင်အဲ့လိုနဲ့အဲ့ဒီပေါ်သူကြီးကိုတောက်တဲ့ထက်ပြီးခေါင်းပေါ်ရွက်ပြီးရောက်ပြီးတော့ကိုမိဗျာလည်းလဲပြီးတော့တောက်ကျွေးနေရတယ်ဆိုတာဟုတ်ရတော့ဆောက်တော့ဒီเจ้าရာတွေဒီလည်းပဲမရောက်ပါဘူးတော့ဆိုလိုတာတော့ငတ်တာเจ้าကိုပြောပါတယ်တော့ငတ်တာမရှိသေးပြီပဲနဲ့ချိန်သက်တာဟုတ်ရတကယ်တော့အမှန်တရားနဲ့ချိန်သက်ပြီတာမဟုတ်တဲ့အတွက်သံယောဇဉ်နဲ့ချိန်သက်ထားတာပဲလေသူကမိဖုရားဆိုရင်အာနာတို့ဘာဝါတို့ ਨੇ ဖြိတ်သက်တာတော့မိဖုရားကတော့လုံနေတာပေါ့နော်လုံနေတာသိတဲ့အခါကျတော့ဟောတာခတ်လိုက်တဲ့အခါကျတော့အဲသူသမီးကလည်းတတော်ကိုသိတဲ့အခါရောက်တော့တာပေါ့နော်အဲ့တော့ဖြိတ်သက်တယ်ဖြိတ်သက်တယ်ဆိုတာကအမှန်တရားနဲ့ဖြိတ်ခဲ့တာအမှန်တရားမဟုတ်ဘဲနဲ့ဖြိတ်ခဲ့တာကတော့သံယောဇဉ်နဲ့ဖြိတ်ခဲ့တာလို့ခေါ်တာပေါ့ဗျာနော်ဒီနေရာလေးမှာကျုပ်တို့ခင်ဗျားတို့လည်းပြီးတော့ပြောရမယ်ကိုမိဖုရားနဲ့ကိုနေဖြိတ်ခဲ့တယ်ကျေးဇူးလာရတော့ကိုပြီပါနဲ့ကိုနေချိတ်တယ်ဆံရုံးနေချိတ်တယ်ဟာဗျာဟောဆိုကိုပြီကကို့ဘောကောက်ခဲ့ချက်တယ်လေအများကြီးဟုတ်လားနောက်သာသမီလုပ်တဲ့ကိုကလည်းပဲကိုပြီကဘောလည်းပဲကောင်းတာတွေလည်းအများကြီးဟုတ်လားအဲ့ဒါဆိုမိဘကလည်းသာသမီကိုချစ်တာဟုတ်တော့သာသမီကလည်းမိဘကိုချစ်တာအဲ့ဒါဘာလို့တာလဲလို့ပြောရင်သာဟုတ်ဖြစ်ဖြစ်တာလို့ပြောပါတော့ဆံရုံးနေချိတ်ခဲ့တာဟုတ်တော့ကဲမိဘသာလာလို့မေးတော့လင်းနေမရလည်းပဲအဲ့လိုပဲချိန်ဆက်တာတော့ဟုတ်ပါဘူးเนาะကိုလျော်ကြားစီကကိုပါရတယ်ဟုတ်တယ်เนาะကိုလျော်ကြားကလည်းသူကျင်တတ်တဲ့ဆင်းရောင်ကိုပါပေးမယ်ဟုတ်တယ်လားเนาะအနည်းဆုံးအဖို့ဓာမတ်ဓာဘိုက်ဆိုင်ရနေပြီးတော့ငါလျော်ကြားလူကျင်သလိုငါအမတ်ဓာကိုသူလူကျင်သလိုသုံးစီဒါပေးတာပေါ့เนาะဒီမှာလျော်ကြားလည်းအဲ့တိုင်းပဲအာငါဇနီးမရလူသလိုဒီဘောဘာတာတွေကပြင်းနေဟုတ်တော့နော်အဲအဲ့လိုဆိုတော့ဒါလည်းပဲဆံရောက်ရှင်ပဲကနော်အဲအဲ့ဆံရောက်ရှင်နေချိန်ဆက်တာပါအဲ့ဒီတဲ့အဲကောင်းမွန်နေကောင်းမွန်နေလို့ထင်ရတဲ့အချိန်ဆက်ပြတခုနောက်ထပ်ပေါ်လာရင်အဲ့အချိန်ဆက်ကလည်းပြတ်သွားတာကနော်တခါဘွေးကြီးချင်းချင်းလည်းချိန်ဆက်တာပဲဟုတ်တော့နော်နောက်တခါအတိမိတ်ဆွေချင်းချင်းလည်းချိန်ဆက်တာပဲကနော်ချိတ်ဆက်ကြတာရေပုံရတာသံယောဇဉ်နဲ့ချိတ်ဆက်ကြတာဗျာတော့ပစ္စည်းဥစ္စာနဲ့ချိတ်ဆက်တာတို့ဩဃာအာဃာနဲ့ချိတ်ဆက်တာတို့အသိပညာနဲ့ချိတ်ဆက်တာတို့ပေါ့ဗျာတော့အမှန်တရားနဲ့ချိတ်ဆက်တာမဟုတ်ဘူးဗျာတော့အဲဒါလို့အမှန်တရားနဲ့ချိတ်ဆက်တာမဟုတ်တော့ဘယ်ချိတ်ဆက်မှုဖြစ်ဖြစ်အမြဲဘူးသူ့ရဲ့မပြတ်ပြတ်သေးခင်အတွဲမှာခိုင်တာပဲဟုတ်တော့အဲ့ဒီချိတ်ဆက်ခိုင်နေတယ်ဆိုတာမပြတ်ပြတ်သေးခင်အတွဲအဲဒီခိုင်တာပဲဗျာတော့အဲ့တော့အဲ့ဒီအချိန်ဆက်တွေဟာပုံမှန်အချိန်ဆက်မဟုတ်ဘူးလို့ဘာလို့ပြောရမှာလဲတော့ပုံမှန်အချိန်ဆက်ဆိုတာကိုအခုခေတ်မှာတော့အတိလေသိကြတော့တဲ့ပုံရှိတော့ဘူးလို့ဒီလိုပြောကြတယ်ဗျာပ
ုံမှန်ချိတ်ဆက်ဆိုတာဘာလဲလေအမှန်တရားနဲ့ချိတ်ဆက်တာလေအမှန်တရားနဲ့ချိတ်ဆက်တယ်ဆိုတာကအမှန်တရားနဲ့ဘယ်လိုချိတ်ဆက်မှာလဲအမှန်တရားကဘယ်ဟာလို့ဩတခါမေးစရာဖြစ်ကြတာပေါ့နော်အမှန်တရားဆိုတာဘယ်ဟာလို့ဆိုတော့အမှန်တရားဆိုတာကိုပြောလိုက်တဲ့စကားအမှန်တာဒါလည်းအမှန်တရားပဲမဟုတ်လားကိုလှုပ်လိုက်တဲ့အလုပ်ကအမှန်တာဒါလည်းအမှန်တရားပဲမဟုတ်လားကိုရဲ့သက်ဝင်ရှင်းတန်းနေထိုင်ကုန်လေးကမှန်တာဟုတ်တော့အဲ့ဒါလည်းအမှန်တရားပဲမဟုတ်လားဘာလို့အဲ့ဒီအမှန်ကိုအမှန်တရားလို့ပြောတာလို့ဒီအပြောရဲ့မှန်တာကိုဘာလို့အမှန်တရားလို့ပြောတာလို့အပြုရဲ့မှန်တာကိုဘာလို့အမှန်တရားလို့ပြောတာလို့အဲ့လိုသက်ဝင်ရှင်းတန်းပြီးနေထိုင်တာလေးရဲ့အမှန်ကိုဘာလို့အမှန်တရားလို့ပြောတာလို့တော့ပြောမှာပေါ့နော်ကိုယ်ထောင်ထားမဲ့အရာဖြစ်လို့မဟုတ်လို့တရားလို့ပြောမှန်တရားပေါ့နော်အမှန်တော့ဟုတ်တယ်တကယ်တော့ထောက်ထားမဲ့အရာမဟုတ်တဲ့အမှန်တွေလည်းရှိတာပေါ့တော့မှန်ပါဗျာအဲဒီဟာတော့ဆောင်းကူထားမှာသူကဟုတ်တော့ဒီတရားတော့ဆောင်းကူထားမှာဖြစ်တဲ့အတွက်အပြောအမှန်ကိုဆောင်းကူထားမှာချိန်ဆက်ပြီးပါအပြုအမှန်ကလည်းပဲ6ဆောင်းကူထားမှာချိန်ဆက်ပြီးပါကိုယ့်ရဲ့မျက်နှာအနေထားကိုလက်အပ်မှာဖြစ်တဲ့တဲ့ဝေရှင်းသားနေမှုလေးအမှန်ကိုလည်းပဲဆောင်းကူထားမှာကျေးဇူးပြုပါဟုတ်ဘူးနော်အဲ့လိုဆောင်းထားရင်မကျေးဇူးပြုဟုတ်ဘူးနော်အဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒါဆောင်းထားရမယ့်အရာဖြစ်တဲ့အတွက်ဆောင်းထားမယ့်အရာကိုအဲဆက်ရလို့ပြောတာသက်နဲ့တရားဆိုတာဆောင်းပြဟုတ်လို့လားလို့ပြောတရားဆိုတာဗမာစကားတော့ဟုတ်ဘူးပါဠိပြည့်စကားပဲဗျာနော်တရားဆိုတဲ့ဟာနေပြီးတော့အဲဓာတ်ဥစ္စာတန်ခါနေပြီးတော့တောင်းမှုသာပြောက်သွားလို့ဘောလို့တရားလို့ဖြစ်သွားတာပြောကြဆိုနော်တရားဆိုတာကပါဠိစကားပါဒရာဆိုရင်အဲရောက်ောက်ရှားလိုက်တာပြီးနေပေါ့နော်ဒရာဒရာဆိုတာကဒရာဆိုတဲ့တက္ကသိုလ်လို့လာပါကြဒရာဆိုတာဒရာမီဆောင်းတာကိုပြောတာပဲဗျာတော့ဆောင်းကြပစ္စည်းကိုအဲဒရာလို့ပြောတာပေါ့တော့ဆောင်းခါမဲ့အရာကိုဥပါရုပဲခုခေတ်လူတွေဆိုတော့များများအဥ္ဒပစ္စည်းတွေထောက်ထားကြပါလားထောက်ထားကြတယ်ဗျာကျွေတွေတို့ငွေတွေတို့ထောက်ထားကြပါလားထောက်ထားကြပါပညာတွေတို့ဘာတွေတို့လဲသိယူပြီးတော့ထောက်ထားကြပါလားထောက်ထားကြပါဩအာဃာတွေတို့ဘာတွေတို့လဲထောက်ထားကြပါလားထောက်ထားကြဩအာဃာလဲထောက်ထားပဲဥစ္စာလဲထောက်ထားပဲပညာလဲထောက်ထားပဲအဲ့ဒါတွေဟာပညာတရားတွေအာဃာတရားတွေဥစ္စာတရားတွေလို့ဘယ်လိုပြောမှာပေါ့တော့တကယ်တရားအစ်မဟုတ်ဘူးနော်တော့ပဲအစ်မဟုတ်ဘူးตัวบาลูตายแล้วเนี่ยไปฉายอ่ะไอ้พวกเนาะเอาสู้ตัวอํามาโหดเนี่ยไม่เหมียวอยู่อาณาเนี่ยส่องท่าเลยไอ้ไอ้อาณาชื่อไอ้หลูเนี่ยปู้ชื่อไอ้หลูก็นี่สู้โหมวยท้าไล่ไปสิไอ้อาณาก็ปิดมาแล้วมั้งอ่ะองค์ตาแล้วดีได้เนี่ยปัญญาแล้วดีได้เนาะแล้วจะบอกว่าไอ้อะไรอ่ะอํามาโหดกูจะเล่าจ้ะคุณน่ะกูပြောไล่ได้สภาก็มันน่ะก็ถ้ามันแล้วเนี่ยเนาะกูปิ้วไล่ได้หาแล้วเป็นตะเกียงชื่อแต่ปิ้วไล่ตาสรအဲ့လေမှန်ပဲဗျာနော်အဲကိုလိုသက်ဝင်ပြီးတော့နေထိုင်တယ်သက်ဝင်ပြီးနေထိုင်တယ်ဆိုတာမျက်နှာချိုးထားတာပေါ့လေနော်အဲ့မျက်နှာချိုးထားတာလူတစ်ယောက်တစ်မျိုးပါပဲမျက်နှာချိုးတာလေလူတစ်ယောက်တစ်မျိုးဆိုရလို့လေတကယ်လည်းပဲသူ့ရဲ့သက်ဝင်မှုကလည်းတစ်ယောက်တစ်မျိုးမဟုတ်လို့ပဲဗျာနော်ပါဗျာအဲကလေးလေးတွေဆိုရင်တော့အမျိုးမျိုးမရှိသေးဘူးအမျိုးမျိုးမရှိသေးတော့ကလေးလေးတွေမျက်နှာလေးကတူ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 လိုပဲနော်ပါဗျာအဲတကယ်ကိုသူတို့ရဲ့ဒီခင်မင်းစရာချစ်ကြည်စရာလေးတွေအားလည်းတကယ်ကိုပေါ်လွင်တယ်လို့ပြောရမှာပေါ့နော်အဲ့ဒါကသူတို့ကအဲသူတို့ထောက်တာတကယ်ကိုတက်ဝင်နေတာလေးကသာမန်ရိုးရိုးလေးပဲဖြစ်နေသေးလို့ပေါ့လို့ဟောတာအဲ့တော့အဲ့ဒီလိုမျိုးလို့ထောက်ထားပဲအမှန်တရားပေါ့ဗျာနော်အဲအဲ့ဒီအမှန်တရားကိုကာယဝေစီမနောပေါ့နော်အဲ့ဒီအမှန်နဲ့သာလူချင်းလူကိုဆက်ဆံလိုက်တယ်ဆိုတော့ဒါချိတ်ဆက်မှုဖြစ်ဖြစ်တာကြာเนาะใช่ครับไอ้ไอ้ชี้แจงพวกอติก็တော့ไม่เปลี่ยนหรอกเอาป่ะเนาะใช่ครับโอ้บาตะคู่คู่นายงานนี้มาอาจารย์ท่านสุจีเอาป่ะเนาะใช่ครับตัวอ่ะอเปียวเลยเว้ยปิดูฤทธิ์ก็อเปียวเลยเว้ยเนี่ยชุ่ยๆเลยก็ชื่อได้เลยป่ะเนาะใช่ครับปิดูฤทธิ์ก็อภิโมไบไข่อ่ะแล้วเว้ยเบเช็ดเล็บผิดตูลงได้ยัดတော့ป้าไล่ตาเลยชุ่ยๆน่ะชื่อเลยป่ะเนาะใช่ครับครับသူရဲ့မျက်နှာအနေထားချိုးပြတာကလည်းပဲဘသူလေးပေါ်မှာတော့ဖြစ်အဲဘယ်လူကြီးကိုမဟုတ်ပါဘူးလို့ဆိုတာပြောကြရှိလို့ကြာနော်ဟုတ်ပါဘူးဟောမရှိတော့ပြည်သူတွေကနေပြီးတော့သူ့ကိုဆိုလို့ရှိရင်သိက္ခာတခါလို့ပြောတာ
ကလမရကလမရရသရှိပဲပေါ့နော်သူ့မျိုးမျိုးပြည့်စုံခံအောင်လူကိုပြောပါသေးတယ်ပြောလို့ပါပြပါသေးတယ်သူ့ပြောရမလို့ရှိပါလေဗျာနော်ကဲအဲ့လိုသေးဆုံးပဲလို့လူရမပေါ့ဗျာဟုတ်ကဲ့တော့ရှိတဲ့မိနေတာကြောင့်ပြောပါတယ်နော်အခုအစိုးရနေပြီးတော့အာဃာရှိတဲ့ပြောနေပြီးတော့ဖမ်းဖမ်းပြီးကြလာတရားစွဲအမှုတစ်ခုတည်းဆွဲရတော့မကဘူးထဲကမကရှိနေလို့ရှင်လေဗျာဆွဲရတယ်ရတယ်နော်ဒါလည်းပြည်သူတွေကမမိုးဘူးဗျာဟုတ်ကဲ့တော့အဲ့ဒါဘာဖြစ်လို့လဲလို့ဆိုရင်တော့ဒါသူ့ရဲ့အမှန်တရားကြောင့်ဒီလိုပြောရမှာပေါ့လားအမှန်တရားသာမရှိဘူးလို့ဆိုရင်တော့တစ်ခါသူကနေပြီးတော့ဖြစ်တည်စရာလေးကိုခွာပေးလိုက်တယ်ဆိုရင်အဖြစ်တည်းကိုတစ်ခါတည်းဆက်ကြိုက်ပြီးတင်ကြတော့မှာမဟုတ်လားအဲ့လိုတင်ပြီးဆိုရင်ကတော့သူလည်းပဲအမှုထဲမှာမျောသွားမှာပဲလို့ပြောကြသူပေါ့နော်အခုမပြောဘူးရတော့အဲ့တော့ဆိုလိုတာကတော့ဒါလူတယောက်နဲ့တယောက်ချိတ်ဆက်မှုရဲ့မြဲတာနဲ့လူတယောက်နဲ့တယောက်ရဲ့ချိတ်ဆက်မှုရဲ့မမြဲတာနဲ့ချိတ်ဆက်မှုမမြဲပြီမလို့လည်းပဲပြတ်ပြဲနိုင်တဲ့ချိတ်ဆက်မှုဖြစ်ရတယ်လေချိတ်ဆက်တော့ချိတ်ဆက်ပြီးတယ်ဆိုတဲ့အကြောင်းလေးပြောပါရစေတော့မချိတ်ဆက်ပြီးတာရဲ့ချိတ်ဆက်မှုမမြဲတာရဲ့ချိတ်ဆက်မှုမြဲတာရဲ့လို့သုံးခုပြောတာတော့တော့မှန်ပါဗျာအဲတော့ချိတ်ဆက်မှုမြဲတာကတော့ဘာနဲ့မှမြဲမှာလို့ဆိုတဲ့အကြံအပြောမှန်အပြုမှန်အနေမှန်ဟုတ်ပါတော့အဲအဲ့ဒါမှလည်းပဲပြောမှန်ပြုမှန်ဒီမှန်နေရာလည်းပါတယ်လို့မျိုးလို့ချက်မပြောဘဲနေရင်ဒါပြောမှန်လားပေါ့ရှင်းခါကသတ်မှတ်ခဲ့ကြတဲ့ဟာမျိုးလို့ပြောတာနော်အဲယောမင်းကြီးဟိုးလိုက်ဆိုတဲ့ဟာဆိုချက်အလုံးပြည့်ရှင်ကြီးလို့ပြောလို့ပေါ့ပြောကြတာပေါ့နော်အဲဘာမှမပြောဘဲနဲ့နေတာကကသမဝါစာပဲတဲ့ဟောဒီလိုပြောတာပေါ့ဟာပါလိုက်ရင်ရှင်းလို့ပြောကြတယ်နော်အဘိဓမ္မာရဲ့လွှမ်းမိုးမှုအရာအဲ့ဒါကြည့်လိုက်တာမျိုးကစကားနဲ့ပြောလိုက်တာလို့ပြောရမှာပေါ့ဗျာနော်ဟုတ်ပါဗျာဟောဘိဓမ္မာစကားနဲ့ဆိုရင်တော့မြို့တော်ကိုရှုနေလိုက်စကားပြောချင်ရှိပါဘူးမရှိဘူးမရှိဘူးဆိုရင်တော့သူကအားမပါတော့ဘူးပြောပြရကြီးဖြစ်တယ်ပေါ့ဗျာဟုတ်ပါဗျာအဲတကယ်တော့မမှန်ကဘူးလို့ပြောကြပါလို့တော့အဲ့လိုဆိုလိုတာတော့ဖြင့်အပြောပြူတွေအနေထိုင်နေမှန်တယ်မှန်တယ်လို့ဆိုတာကအချက်၄ချက်နဲ့ကိုပြောရတာနော်အဲမမှန်တာအချက်၄ချက်ပြတယ်သူများနင်းတာကိုပြောတာပြတာနေတာတစ်ချက်ပေါ့နော်အဲသူများဟိုသက်တာကိုပြောပြနေပြတာအဲတစ်ချက်ပေါ့ဗျာနော်ဆိုတော့မိဘများဟာသူတို့သားသမီးကိုသက်တာကိုပြောပြနေလောက်ကြတာပဲပေါ့လားဟုတ်ပါဗျာဟောဒါဆိုရင်တော့လည်းပဲဒီမိဘနဲ့သားသမီးနဲ့မချိတ်ဆက်မိဘူးလားချိတ်ဆက်မိနေတာပဲဒါပေမဲ့ဒါဟုတ်ရင်ကိုတော့ဒီဘက်ကနေပြန်တော့မဟုတ်ပြန်လိုက်ဟုတ်ပါလေလို့ရှိရင်ဟောဒီစိတ်ဆက်တက်ပြဲသွားတာပဲလို့ပြောကြတယ်เนาะမှန်ပါဗျာအဲ့တော့အဲ့ဒီစိတ်ဆက်ကိုလောကီစိတ်ဆက်ဟောလို့ယာယီစိတ်ဆက်လို့ပြောကြပါတယ်เนาะမှန်ပါအဲ့ဒီလိုမျိုးလို့ကာမကုသိုလ်ကံနဲ့စိတ်ဆက်တာအကုသိုလ်ကံနဲ့စိတ်ဆက်တာလို့ဘယ်လိုပြောမှာပေါ့เนาะတစ်ဖက်သူကိုရိုက်ဖို့နှိပ်ကုပ်ပြီးတကယ်လားကိုယ့်အကူထားထားတာဖြစ်စေเนาะအဲ့ဒါကတော့အဲ့ဒီစိတ်ဆက်တာကတော့အကုသိုလ်နဲ့စိတ်ဆက်တာပေါ့เนาะအဲ့လိုနဲ့ချော့မော့မြောက်ပြင်းပြီးတော့ထားထားတာကြတော့ဩကာမကုသိုလ်ကံနဲ့ချိန်ချက်တာလို့ပြောရတယ်နော်ကဲသူတို့ဘာမှရှိရဲကိုမအောင်ပြတော့ရုပ်တွေပဲနာနေပဲဖြစ်ဖြစ်ပြီးပြက်ပြက်သွားတဲ့ဟာတွေပဲလူမှုရှိဘူးကလည်းမရှိဘူးတဲ့ဆိုရင်အမြင်မျိုးကိုရောက်သွားပြီဆိုတော့ဒီဘာဒီဘာနဲ့ချိန်ချက်တာမဟုတ်လားဗျာကဲအဲ့ဒီချိန်ချက်တာကတော့ကဲဘယ်လိုဖြစ်မလဲနော်သူကလည်းအချိန်ချက်မိတယ်လို့လို့ဖြစ်အချိန်ချက်ကိုမမိဘူးပြောကြတယ်နော်နော်အဲ့တော့ဒီအချိန်ဆက်၄မျိုးပေါ့နော်အဲ့ဒါမဟုတ်တဲ့အချိန်ဆက်၄မျိုးပေါ့ဗျာနော်အဲ့ဒါတွေနဲ့ချိန်ဆက်တာတွေကတော့မြဲတဲ့ဒါယာယီအချိန်ဆက်တွေပေါ့နော်တာယောဇဉ်အချိန်ဆက်တွေလို့ဒီလိုပြောမှာပေါ့ဗျာနော်ဟုတ်ပါဘူးတာယောဇဉ်ဆိုတဲ့စကားလည်းဒီနေရာမှာနားလည်ပြီးခဲ့ကြပြောမှာပေါ့နော်တာယောဇဉ်ဆိုတာတစ်ခုခုနဲ့ချိန်ဆက်ယူလိုက်တာဟုတ်နော်အမှန်ကလွဲတဲ့အမှန်ပြောစကားအမှန်ပြုအပြုမှုအမှန်အနေထိုင်ဒီချက်သုံးချက်ကဒီချက်သုံးချက်ဖြစ်တဲ့အမှန်တရားနဲ့ချိန်ဆက်တာကလွဲပြီးကြလားချိန်ဆက်တာတွေကတော့ဟုတ်ကဲ့တော့ဒါလောကီချိန်ဆက်တွေဒါရုပ်ရှင်ချိန်ဆက်တွေလို့ပြောရမှာပေါ့နော်အမှန်တရားနဲ့ချိန်ဆက်တာဆိုရင်ကတော့ဘောရလောကုတ္တရာချိန်ဆက်ပြောလောကုတ္တရာချိန်ဆက်ဆိုတာလောကထဲမှာတော့အမြင့်ဆုံးချိန်ဆက်တဲ့ချိန်ဆက်ကြီးဖြစ်တဲ့အတွက်လောကုတ္တရာချိန်ဆက်လို့ပြောတာပေါ့နော်မှန်ပါဗျာအဲ့တော့ဒီလောကီချိန်ဆက်ကတော့ကာမအကုသိုလ်ရဲ့ကာမကုသိုလ်ရဲ့ယူပါကုသိုလ်ရဲ့အာယူပါကုသိုလ်ဟုတ်တော့မှန်ပါဒီချိန်ဆက်
လေးမျိုးပေါ့နော်ဒီချိန်ဆက်လုပ်ဖို့လို့ဒီလေးမျိုးကိုဒါတိလေးသိကြပါလို့ဒီလိုပြောပါပေါ့နော်အဲ့ဒီလေးမျိုးနဲ့ချိန်ဆက်တာကတော့ဒါလောကကိုတကယ်ချိန်ဆက်တာပုံဘူးပေါ့နော်အရာကြီးချိန်ဆက်ပဲတာယောဇဉ်ချိန်ဆက်ပဲပေါ့ဒီတာယောဇဉ်ပြတ်သွားပြီဆိုရင်ဒီချိန်ဆက်လည်းပြတ်သွားရောလို့ဒီလိုပြောပါပေါ့နော်အဲ့ဒီတာယောဇဉ်ချိန်ဆက်၄ပါးကိုပြုလို့ဘုရားဘယ်လိုပြောလို့ကံဒီလိုပြောတာပေါ့နော်အဲ့ဒါရောဒီအချိန်နဲ့၄ပါးကံဒီဆိုတော့သူ့ဘာလို့ကံဒီလိုပြောရတာလို့ဆိုတဲ့ခါကျတော့ကံဒီကိုဖြစ်ပွားပုံကိုဒီနေ့ကပြောခဲ့တယ်ပဋိစ္စသုပ္ပါဒ်နဲ့နော်ဖြစ်ပွားပုံဘယ်လိုပြောလဲလို့ဆိုတဲ့ခါကျတော့အာအဝိဇ္ဇာလို့ဆိုတဲ့သိရမဟုတ်တာကိုသိတာကြီးကြောက်သင်္ခါရလို့ဆိုတဲ့ကံကိုလောက်တာအဲ့ဒီသင်္ခါရဆိုတဲ့ပစ္စည်းကြောက်ကိုလို့တခါဝိညာဉ်ဆိုတာကဖြစ်တာဟုတ်လားတော့နာယုဆိုတာလေးတို့သာလာရဲ့သာဆိုတာလေးဖတ်တာဆိုတာလေးတို့ဝေနာဆိုတာလေးတို့ဟာဒီအဝိဇ္ဇာတို့သင်္ခါရတွေကဖြစ်တာတွေဟုတ်လားဗျာဒီအဝိဇ္ဇာသင်္ခါရကြောင့်ဖြစ်တဲ့ဟာတွေကနေပြီးတော့ဒီဝေဒနာတွေကနှိမ့်သက်တာကြောင့်ဘောလို့ဝေနာတွေကပါဝင်ပြီးနောက်တဏှာတွေဖြစ်လာတာဟုတ်တော့အဲ့တဏှာတွေကနေပြီးတော့ပြင်းထန်လာဥပါဒဏ်တွေဖြစ်ပြီးတော့တဏှာဥပါဒဏ်တွေကြောင့်ဘောလို့တော့ပါဖြစ်လာဆိုတော့ဘဝတွေဖြစ်လာတာပြောမလို့တော့ဘဝဆိုတာတဏှာဥပါဒဏ်တို့ရဲ့အစိတ်ပိုင်းနေတဲ့သူ့ဝေးနေတဲ့အရာပဲပေါ့နော်မှန်ပါဗျာဟုတ်ပြီဒီလိုဆိုရင်အဲ့ဒီဘဝတွေကံနေပဲနော်မှန်ပါဗျာခုနကံ၄မျိုးပဲပေါ့နော်မှန်ပါဗျာအကုသိုလ်ကံလည်းပါမယ်ဒါဝကုသိုလ်ကံလည်းပါမယ်ယောကုသိုလ်ကံအိပါကုသိုလ်ကံလည်းပါမယ်အဲ့ဒီ၄မျိုးတဲ့၃မျိုးမျိုးပေါ့နော်မှန်ပါဗျာအဲ့ဒီချိတ်ဆက်တာဟုတ်တော့မှန်ပါဗျာအဲ့ဒီနဲ့ချိတ်ဆက်တာဖြစ်တဲ့အတွက်အဲ့ဒီဘဝကိုဘယ်လိုပြောလဲသူ့ရဲ့အလိုတိုင်းဖြစ်သလားမှန်ပါဟုတ်နော်မှန်ပါဗျာအဲ့ဒီအချိန်ကတကယ်ပဲသူ့ရဲ့လူတိုင်းဖြစ်သလားလို့ဆိုတဲ့အခါကျတော့သူကြပါစို့အဲမိမတယောက်ကိုသူယူထားလိုက်တယ်အဲကျုပ်တို့ငကောကသတ္တမနဲ့ခင်မရင်းနှီးတဲ့ဒီကမတယောက်ရှိတယ်ဗျာခုသေးတော့ညွန်ကြိုင်းမှုလောက်ဖြစ်နေတော့ပဲရှင်လေကိုယ်တွေရေးပေါ့နော်မှန်ပါဒီကမပါပဲအရွယ်ရတော့ဥဒ္ဒတပါတို့ရွယ်တော့ပါပဲနော်အဲ့ဒီတက္ကပါဆိုလို့ရှိရင်ဥဒ္ဒရမနဲ့လုံးဖြူနေတာလေဒါဥဒ္ဒရမကလည်းလူငယ်ဆိုတော့လည်းလုံးဖြူပြီးပေါ့ဗျာနော်အဲ့ဒီတက္ကပါရဲ့အမိကြောင့်အဲ့ဒီတက္ကပါပြောပြတယ်အဲသူတော့ညီမနဲ့ဝေးထားတယ်တယောက်ကတော့ပြေးပါတယ်တယောက်ကတော့သူအဲ့ဒီသူ့ဟာဝေးထားပဲပေါ့နော်အဲ့ဒီကပါသူ့အမိကလည်းပြေးကဟုတ်ကဲ့နော်အဲသူ့အမိကိုသူ့အဖေကကြိုက်တယ်သူ့ဖေကြိုက်တယ်သူမကြိုက်ဟုတ်တော့ဒီနေ့တော့သူ့ဖေကတရားရှိရဲ့ညာရှိနေတော့သူ့လေးဗျမြင်းနဲ့တင်ပြီးတော့ခိုးသွားသူဟုတ်တော့ဘယ်လိုမှသူမကြိုက်အဲ့ဒီကပါပေါ့နော်မကြိုက်ဘူးလို့ခိုးသွားတော့အဲသူကမရတော့မရတော့ဖြစ်ခံရပြီပေါ့ဗျာနော်ပြစ်တာပဲသူမကြိုက်ဘူးဟုတ်တော့အဲမကြိုက်ဘူးဘာလို့လဲဒီနေ့တော့တော့မွေးရောဟုတ်တော့ဒီတယောက်စီတယောက်စီမွေးတာမြောက်တယောက်မွေးလည်းမကြက်ဘူးအဲဒီတက္ကမနော်မွေးတော့မွေးရတာပဲမွေးရတယ်ဆိုတဲ့ကသူ့ရဲ့မရဖြစ်ပြုချင်တာခါလို့ပေါ့နော်မရဖြစ်ပြုချင်တာမခါရင်တော့လေကလေးတယောက်ကလည်းပဲအဲဒီမျိုးသူ့ရဲ့ပိုက်ထဲဘယ်လိုလုပ်ရောက်လာပါ့မလဲပေါ့နော်အခုတော့မရဖြစ်တော့ပြုချင်ခါရတယ်မကြက်ဘူးဒီလိုဆိုရတော့အဲမကြက်တော့ဟိုတစ်ခါတော့ကြက်ရောဘူးမလို့နဲ့ဟုတ်တော့ခုနကယောက်ျားလုပ်တယ်ကွာကျဲရုပ်ကိုမလုပ်နိုင်တဲ့အခါကျတော့မလုပ်တော့ဘူးဆိုရှင်ကျတော့လည်းစိတ်ကုန်တော့တာပေါ့ဗျာကလေးနှစ်ယောက်မွေးပြီးတဲ့အချိန်ထိဒါမှသူ့ယောက်ျားလုပ်တတ်တာဟုတ်တော့ဒီမှာအဲ့လိုဆိုတဲ့အခါကျသူလည်းဟိုအဝယ်ဘက်စီပါတယ်ဗျာတင်တရားကြီးဘက်မှာသွားပြီးတော့တာဝန်ကျတယ်အဲ့ဒီမှာသူမိန်းမတယောက်ယူလိုက်တယ်တော့ဆက်သူ့အဖေပေါ့ဗျာသူ့ဖေကနောက်မိန်းမယူလိုက်တယ်ဘာလို့ဆိုရင်မိန်းမကကြည့်တာမဟုတ်တာဟုတ်သူနဲ့ကလင်မယားဖြစ်ပေါင်းနေတာတော့နေတာပဲအဲကြည့်တာမဟုတ်ဘဲနဲ့ပေါင်းနေတာဆိုတဲ့အခါကျတော့တော့တန်ရောစင်ကဖြတ်ပလိုက်ပြီပြောကြတယ်တော့တော့တန်ရောစင်ပြတ်သွားတယ်လေဒီလိုဆိုတာပေါ့ဗျာနော်အဲတန်ရောစင်ပြတ်သွားတဲ့အခါကျတော့သူတို့ကွဲသွားကြတယ်ဒီလိုပြောကြတယ်ပေါ့ဗျာနော်အဲ့တော့တစ်ခါကမချိတ်ဆက်ပြီပဲတန်ရောစင်ကချိတ်ဆက်ထားပြီလင်မယားဖြစ်နေပြီဆိုတော့ရင်တန်ရောစင်ဖြစ်နေတယ်ဟုတ်ပါဗျာ။ဘာလို့ဆိုတော့သူ့မိဘလည်းပြီးသားလိုက်မှာမဟုတ်လား။သူ့ကိုခိုးသွားပြီးနေမှာတော့နောက်ထပ်ယောက်ျားတစ်ယောက်ရဖို့ရမယ်။မင်းသိမ့်မလွယ်တော့ဘူး။ဘယ်အဲ့ယောက်ျားလား။လက်ခံပြီးယူတော့လို့ဆိုတာမျိုးလို့
နားချကြပါဗောဗျာအဲ့တော့ကိုမိဘတော့နားချပြီဆိုတဲ့ခါကျတော့လည်းသူလည်းပဲဟုတ်လဲကိုလည်းခံရထားတာဆိုတဲ့ခါကျတော့အဲယူလိုက်ရတော့တာဗောနော်ဒါပေမဲ့လို့ယူရင်းမလို့တော့မချိတ်ဆက်ဘူးမချိတ်ဆက်ပြီတဲ့ခါကျကွဲတာပဲလို့ဒီလိုပြောကြတယ်ဗောဗျာနော်ကွဲတာ तू ကွဲတာတော့မဟုတ်ဘူးသူတစ်ခါကကိုကဘယ်လိုမှမခံနိုင်တော့တဲ့ဆိုရင်အဲ့ဒါမိမတယောက်ယူပြီးတော့ပေါက်ကင်းနေလိုက်တာပဲကောင်းပါတော့တယ်ဆိုတဲ့သဘောမျိုးနဲ့နေလိုက်တာလို့ဒီလိုပြောရမှာပေါ့ဗျာနော်အဲအဲ့ဒါကိုတွေ့ရတယ်ဗျာနော်အဲအဲ့လိုမျိုးပေါ့ဗျာလူဟာအချိန်ဆက်ပြီးပဲနဲ့အရမယူထားရင်လည်းအချိန်ဆက်ပြီးရတာပဲမဟုတ်လားမှန်ပါဗျာဒါတော့အကုသိုလ်ကံလို့ဒီလိုပြောကြပါလို့နော်မှန်ပါဗျာကဲဆိုကြတော့အဲ့ဒီယောက်ျားကသူဒီမိမကိုဘာလို့ယူရလဲဟုတ်တော့မှန်ပါဒီမှာတော့ဘာလို့ယူရအောင်ဆိုတော့သူ့အလိုအတိုင်းပြည်လာမယ်လို့ထင်လို့ယူတာမဟုတ်လားမှန်ပါဗျာအဲခိုးတာပေါ့ဗျာဒီမှာတော့သူမြင်းနဲ့တင်ခိုးလိုက်တယ်မြင်းနဲ့တင်ခိုးလိုက်တော့ဒီမိမလည်းပါသွားရတာပေါ့နော်ပါသွားတဲ့အခါကျတော့ပါသွားပါတော့ဒါကမိမဖြစ်ပြီပေါ့လို့သူ့စိတ်ထဲထင်တာပေါ့နော်ဟိုတစ်ဖက်ကဖြစ်နေတယ်လားမဖြစ်ဘူးမဖြစ်ဘူးဗျာမဖြစ်တဲ့အခါကျတော့သူ့အလိုကိုသူဖြစ်မယ်လို့ထင်ပြီးလုပ်လိုက်တာပေါ့ဗျာမှန်ပါဗျာသူ့လိုကိုသူ့လိုကပါလို့ဆိုတာငါမိမငါချစ်မှာဟုတ်တော့အဲ့လိုဆိုတော့ဒါသူ့ကိုမိမဖြစ်ခါရအောင်ယူနိုင်ဖို့ပဲလိုတာပဲမိမဖြစ်ရအောင်ယူလို့ရှိရင်တော့သူ့ကိုအဲဤသားစကားတွေပါလေပြောပါပေါ့ဤသားစကားတွေပါလေပြောပါပေါ့ဟုတ်တော့နော်မချစ်ဘူးအေးမချစ်လည်းနေပါကဘယ်တော့ကခိုးကိုယူတော့ပဲဆိုရောငါခိုးယူလိုက်ရတော့မင်းကငါရပါတော့မင်းငါချစ်ရတော့သူတွေတင်နေမဟုတ်လားဗျာတမပါဗျာသူလုံတာဟာသူမရဘူးလားရတယ်ရသွားတာပဲအဲ့ဒီမိန်းမကိုအဲခါရဲခိုးယူလိုက်တဲ့အခါကျတော့သူမိန်းမဖြစ်မသွားဘူးလားဖြစ်သွားတယ်ဖြစ်သွားတယ်ဆိုတဲ့သူ့လူပြည့်လားမပြည့်ဘူးပြည့်ဘူးတော့သူမိန်းမရဲ့တကယ်မိန်းမလူဖြစ်တဲ့အဖြစ်မရဘူးဟုတ်တော့တမအဲမရတော့ဒါဆိုရင်သူလုံတဲ့လုံကမှန်လို့လားမမှန်လို့လားတမလို့မရတာပေါ့လူပြောဘာမှလို့မရတာဆိုတဲ့ခါကျတော့အဲ့လိုမရတဲ့ဟာကိုအဝတ္တဝိတ္တနာလို့သူပြောတာနော်မှန်ပါဗျာဒီနေရာလေးမှာဌာနချက်တစ်ခုလည်းသိသိချာချာရှိတယ်ဗျာသိသိချာရှိတယ်ဆိုတာစိုက်ပျိုးရေးသမားတွေသူတို့အပင်တွေကိုမဆိုင်ကြဘူးလားဆိုင်ကြတယ်ဆိုင်တာဟာလက္ခဏာဆိုင်တာလားသူတို့တစိုးတစ်ခုအလိုနဲ့ဆိုင်တာလားအလိုနဲ့အလိုနဲ့ဆိုင်တာဆိုင်ပြီးဆိုရင်ဆိုင်တဲ့အပင်ညာမရှင်းဘူးလားရှင်းတယ်ရှင်းပါပဲဟုတ်တော့ပါတော့ရှင်းနေဆိုရင်အလိုပြည့်ကလားလို့ထင်တော့လေဟုတ်တော့မှန်ပါဗျာရှင်းပေမဲ့ဒီပေကမတည်ဘူးဆိုရင်ဖြစ်ဖြစ်ဟုတ်တော့ဒီပေကြီးတဲ့ခါကျပိုးကြပြီးသေးတယ်ဆိုရင်ဖြစ်ဖြစ်သူပါရမလဲဘာမှမရဘူးသူ့အလိုပြည့်ပါမလားမပြည့်ဘူးအဲသူစိုက်တာဟာတော့ဖြစ်လူရဲ့ကြည့်ရတာကကိုသစ်ပင်စိုက်တယ်ဆိုသစ်ပင်ရှင်းတယ်ဆိုရင်ကိုလိုပြည့်ပြီလေဒီလိုဖတ်တာပေါ့လားမှန်ပါဗျာဘယ်စိုက်တဲ့လူတွေဟာသူတို့စဘာဆိုင်လိုက်တာဟာလေထဲမှာစဘာပင်လေးကိုအုံးထအောင်လှပြီးနေတယ်လို့ဆိုလို့ရှိရဲ့ဒါသူ့လူပြည့်တယ်လို့ထင်တာပဲမဟုတ်လားဗျာမှန်ပါဗျာတကယ်လို့သာစဘာနှံမထွက်ဘူးစဘာကိုထားရဲပါလဲဟိုဘိုးဘိုးလေးပါရပေါ့တော့လောက်လောက်လို့ဘိုးကြီးတွေရှိတယ်ဆိုတော့မှန်ပါအဲ့လိုဘိုးလေးပြင်ငပြောင်းတောင်းပေါ့တော့အဲ့ငပြောင်းတောင်းဘိုးတွေကပြီးစားပလိုက်တယ်ဆိုရင်သူရပါမလားဗျာနော်မရဘူးသူ့လူပြည့်ပါမလားမရှိဘူးဗျာအဲ့လိုဆိုရင်ဒီလေဆိုင်တဲ့သူဟာစိုက်တာရဲ့ပင်မရွေချက်ကသူ့လိုဖြစ်ဖို့တော့မှန်ပါဗျာသူ့လိုဖြစ်ဖို့ဆိုရင်သွားပင်ဒီသူစိုက်တဲ့အတိုင်းဖြစ်ထွန်းလာတာဟာသူ့လိုပြည်တာလားမဟုတ်ဘူးဟုတ်ဘူးတော့မှန်ပါဗျာဘယ်တော့မှပြည်တာလဲလို့ဆိုရင်တကယ်ပဲသူ့လိုခြင်းနဲ့အဲ့ဒီဒီလေတဲ့အမြေကြီးကနေပြီးတော့ဒီသွားပင်နဲ့ပေါင်းပြီးနောက်လူသားစရာဆံနေရတာသူ့အလိုပဲမဟုတ်လားမှန်ပါဗျာလူသားစရာဆံနေဖြစ်ထွန်းလာတာသူ့လူပြည်တာဖြစ်တယ်။တကယ်တော့ဒီစဘာပင်နေရာနေပြီးဆံနေအထိဖြစ်ထွန်းမလာပေမဲ့စဘာပင်နေဖြစ်ထွန်းလာတော့ခင်ဗျားကသူ့လူပြည်ပြီလို့မထင်ဘူးလားဗျာ။ဖြစ်နေပါလား။တကယ်လူပြည်တာဟုတ်ရလားဗျာ။ဟုတ်ဘူးဗျာ။ဟုတ်ဘူးနော်။ဒါပေါ်လျော်လို့တခုလေးထုတ်ပြလိုက်တာပါနော်။တင်ပါ။တခြားတခြားဖြစ်ရတယ်လေ။ကြိုက်ပါပဲဗျာနော်။တင်ပါဗျာ။ကိုလှုပ်လိုက်တဲ့ဟာသူကျမလို့ကိုကလေးတယောက်ကိုပဲကိုပြောဆိုတယ်မရဘူး။တင်ပါဘယ်မရဘူးဆိုရင်ခါရရိုက်တယ်ကနော်တမအဲရိုက်တယ်ဆိုလို့ရှိရင်အဲရိုက်တာဘာလို့မို့ရိုက်တာလဲလို့မေးရင်သူ့လိုပြဖို့ဆိုရိုက်တာတော့တမပါဘယ်လို့တဲ့သူဘယ်လို့တဲ့သူအပေါ့
သူ့လိုပြေးကိုရိုက်တာဆိုတော့ကလေးကလည်းပဲငါတော့အဲငါ့မိပြောတဲ့အတိုင်းပဲငါလိုက်နာတော့ပဲငါ့မိပြောတဲ့အတိုင်းပဲငါလိုက်နာတော့ပဲစိတ်ညံမဖြစ်ဘူးဆိုလို့ရှိရင်လိုပြေးပါမလားဗျာပြေးဘူးတော့သူခံမြင်တာပဲရှိပါပဲခံမြင်တဲ့အတွက်သူသာသူ့ကိုယ်သူပိုင်နေတဲ့ကာလလောက်ရောက်ပြီဆိုရင်သူလုံးတော့ပါပဲဟုတ်တော့သူလုံးချင်တာကိုငါမေးအောင်ပါငါဖေးအောင်ပါမရှိတော့လွတ်လပ်ပြီငါလုံးချင်တာတော့လုံးပြီကွာသူပြီးလုံးတော့ပါပဲမဟုတ်လားဗျာဒီလိုစီရှိကြတာတော့လူတွေပါအဲ့တော့ဒါဟိုတခါဆရာမက်စီကိုချက်သွားတော့မယ်ဆရာမက်စီသွားတယ်ဆိုတော့ဘာလုံးလုံးလူဟာဟိုအလုတ်ကပဲမျိုးရှင်တယ်လေသုံးမျိုးပဲရှိတာနော်ပြောတာကိုလည်းဟုတ်တယ်အဲ့ဒီကူလာလည်းပဲဟုတ်တယ်အဲ့နောက်တစ်ခါရှင်းသားနေဖို့ရံလဲဟုတ်တယ်ကိုရှင်းသားနေဖို့ဓမင်းနေစားလိုက်ဟုတ်တော့ရေတွေချိုးလိုက်ဟုတ်တော့နော်နေမကောက်ထိုင်သားပြည့်သေးတွေတောက်လိုက်နေကျွတ်တော့ရှင်းတော်လုံးပြန်လာပြီနော်ပါဗျာဘာပြည့်ပြည့်ကျွတ်ရှင်းသားအောင်နေရထိုင်ကြတာဟုတ်နော်ပါဗျာအဲ့လိုရှင်းသားအောင်နေထိုင်မှုရဲ့အပြုလုပ်မှုရဲ့ပြောဆိုမှုရဲ့ဒုက္ခပေါ့နော်အဲ့ဒီဒုက္ခယူရလို့တာပဲယူရရှင်းသားမှုရဲ့အဲပြုလုပ်မှုပြုလုပ်ဘောညာရဲ့အရာဝတ္ထုကိုကိုယ်အရာဝတ္ထုဖြစ်လာအောင်ပြုလုပ်မှုရဲ့ပြောဆိုမှုရဲ့ဟုတ်ပါတော့ဒီသုံးခုလုပ်တယ်ဒီသုံးခုလုပ်တာတည်းကနေပြီးတော့ခုနမတရားလာဘူးလို့ဆိုလို့ရှိရင်ကတော့ကံဖြစ်လာရင်မတရားဘူးဟုတ်လားမှန်ပါဗျာအဲကံဖြစ်လာရင်မတရားဘူးလို့ဆိုလို့ရှိရင်အဲ့ဒီမတရားတာမှလုပ်ရတာလားလို့ပြင်မတရားတာမဟုတ်တာလည်းလုပ်တာပဲမဟုတ်လားဗျာမှန်ပါဗျာအော်နောက်တစ်ခါမတရားတာမှပြောတာလားဆိုတရားတာလည်းပြောတာပဲမဟုတ်လားမတရားတာမှရှင်းသနာလားဆိုတရားတာမှလည်းရှင်းသနာပဲမဟုတ်လားသူရှင်းသနာရေပြောဆိုရေပြုလုပ်တယ်ရေဆိုတာညာပြောလို့ဆိုတော့ဒါရီယာရင်းနေပဲနော်ဒါတယောက်တယောက်ဆက်ဆံမှုဆက်သွယ်မှုဆရာအတိပေးချက်တွေပဲညာနော်မတရားတဲ့အတိပေးချက်ရေတရားတဲ့အတိပေးချက်ရေဒါပဲกว่าအဲဒါလိုပြောရမှာပေါ့နော်အဲလို့ဆိုတဲ့အခါကျတော့လူဒီပါဒီချက်၃ချက်ရှိတယ်ဒီချက်၃ချက်မှာမတရားတာကိုလုပ်ပြီးလို့ဆိုလို့ရှိရဲ့အဲဒီသူကတော့ပြန်တာပြည့်ပြည့်သွားပါပေါ့တော့မှန်ပါဗျာအဲသူအချိန်ဆက်တည်းကတော့ပြည့်ပြည့်ကုန်ပါပေါ့တော့အဲဒါပေမဲ့ဒီပြောတာတွေကိုမတရားတာမဟုတ်ဘူးအဲပြူတာလည်းမတရားတာမဟုတ်ဘူးနေရာထိုင်တာလည်းမတရားတာမဟုတ်ဘူးလို့ဆိုလို့ရှိရင်ကတော့ဒါတော့ရှိတရားနေပါနေရာဖြစ်တဲ့အတွက်အဲ့ဒီနေ့ဖက်ဆက်တဲ့သူလက်ရှိဖက်မိနေမှာပေါ့နော်ဆရာအဲ့လိုဆိုတော့ဘာလို့လုတာမှန်ကြများတိုင်းဟာအလိုပါတယ်ဗျာပါဘူးလားဗျာပါတယ်ဗျာအဲ့ဒီစကားလေးကိုတခါပြန်ပြောမယ်မတရားတာဖြစ်ဖြစ်တရားတာဖြစ်ဖြစ်ပြောတာရယ်ပြူတာရယ်အဲ့ရှင်းသာပြီးတော့နေတာရယ်ပေါ့နော်အဲ့ဒီအရာသုံးခုဟာတစ်ခုတိုင်းတစ်ခုတိုင်းပါအလိုမပါဘူးလားပါတယ်ဗျာဟုတ်လို့ဆိုတော့အသက်ရှိနေမှာတော့အသက်ရှိတဲ့လူဟာအလိုနဲ့ကင်းပြီဖြစ်ဘူးညာတော့မှန်ပါဗျာကဲဟုတ်ပြီအလိုနဲ့ကင်းပြီတော့တခါပြောလဲမပြောဘူးဟုတ်တော့မှန်ပါဗျာအလိုနဲ့ကင်းပြီတခါလာပြုမူတာဆိုရင်မပြုဘူးဟုတ်တော့အလိုနဲ့ကင်းပြီတော့အသက်သက်ဝေရှင်းသားနေရလဲပဲမသိဘူးဘယ်လိုပြောကြဆိုတော့မှန်ပါဗျာသူ့အလိုနဲ့ပဲသက်ဝေရှင်းပါပါပဲသူ့အလိုနဲ့ပဲပြုလုပ်ပါပဲသူ့အလိုနဲ့ပဲနေထိုင်ပါပါဟိုပြောဆိုပြောဆိုပါပဲမဟုတ်လားပြောဆိုလည်းပြုလုပ်တယ်အဲနေထိုင်တယ်ဆိုရင်ရှင်းသားနေထိုင်တယ်ပေါ့နော်အဲ့ဒီကုန်းကအလိုနဲ့လုပ်တာတော့အလိုနဲ့လုပ်တာတိုင်းဟာမတရားတာလားလို့ဆိုတော့ဟိုတရားတာကြီးလည်းလိုနဲ့လုပ်တာပဲဟုတ်တော့မတရားတာကြီးလည်းလိုနဲ့လုပ်တာပဲဟုတ်တော့ဟိုမှာဒီကြောင်မှာအာတော်ကြီးသေးတို့ဩသူချက်တယ်နော်ဘာလို့ချက်တာလဲလို့ဆိုလို့ချင်းသူချက်စီခြင်းကိုချက်တာနော်ဟုတ်တော့သားစီခြင်းကိုချက်တာတော့ဟုတ်တော့ပါနော်အာဥစ္စာလည်းပြင်းဟိုချင်းသေးဆောက်တယ်ဟုတ်တော့အဲဒီချင်းတွေကိုဝုံးလုံးလေးလုံးဖြစ်တည်ခြင်းကိုဆောက်တာတော့အလိုနဲ့ဆောက်တာတော့ဒါကလုံလုံလုံအဲဆရာလေးကိုပါပိုက်ကြည့်သွားခေါ်ရဲအလိုနဲ့ခေါ်လာပဲတော့ဟုတ်နော်အဲ့လိုပဲဒီရည်လဲတယ်ပိုက်ကြည့်ရှင်းတော့လဲတယ်ဒါကအလိုနဲ့လဲတာပဲအလိုမပါတဲ့အလိုလို့မရှိဘူးညာဟုတ်နော်ဒါလုံလုံလူမပါတဲ့လူမရှိဘူး။တခါပြောတာတိုင်းနဲ့လူမပါပဲနဲ့ပြောတာရှိပါမလား။မရှိဘူးဗျာ။ဒါဆိုတခုပြုလို့တာတစ်ဖက်သူကြီးကယူတာတစ်ဖက်သူကပေးတာအဆရှိတယ်။လူမပါပဲနဲ့ပေးတာယူတာလူရှိပြရတော့။အဲ့လိုပဲကိုကမျက်နာပြရတယ်။သက်ဝေရှင်သာနဲ့မျက်နာပေါ်တယ်။ကိုမျက်နာပြရတယ်ဟုတ်လို့နော်။ကိုရဲ့ကိုလက်အပံကိုလည်းပြရတယ်။
အဲ့ဒါလည်းအလိုနဲ့ပြတာပဲဗျာနော်မှန်ပါဗျာအဲ့ဒီအလိုနဲ့ပြောတာပြုတာအဲပြတာတွေကတော့နေတာတွေလို့ပြောကြပါတယ်နော်သက်ဝေရှင်သာတာကိုနေတယ်လို့ပြောတာကသူကသုံးဝေကြတယ်နော်မှန်ပါဗျာအဲ့လိုပဲပြောတာပြုတာသက်ဝေရှင်သာပြီးနေတာဒါရီအလိုပါတာတွေကြီးတယ်ပဲဟုတ်ဘူးနော်မှန်ဒါကိုဒီဒီချင်ချင်ဖတ်ပေးကြပါနော်အကျိုးလည်းဒါလေးကိုခွဲချင်ချင်ကကိုကပြောရတဲ့အလေးထားမရှိတဲ့အတွက်အခုတော့လည်းပြောခွင့်ပြုတဲ့အတွက်ခွဲချင်ချင်ပြောတာပေါ့နော်။ဘာဖြစ်စီအလိုနဲ့လုပ်တာတို့တို့ဒီဝတ်ကလေးဝတ်တယ်ဝတ်လိုနဲ့ဝတ်တာဟုတ်နော်။အဲဒီလိုမျိုးလိုဓမ္မမှာထိုင်နေတဲ့အလိုနဲ့ထိုင်နေတာဟုတ်တယ်လားနော်။အခုလိုတရားဓမ္မဟောနေတယ်အလိုနဲ့ဟောနေတာ။တမန်ပါဗျာ။တပြားလို့လည်းတရားဓမ္မနားကြားနေကြတယ်အလိုနဲ့နားနေတာ။ဟုတ်နော်။အဲ့တော့ခင်ဗျားတို့ပြောတာတွေပြတာတွေနေတာတွေဟာအကုန်လုံးအလိုနဲ့ရယ်ပဲဟုတ်ပြီအလိုမပါဘဲနဲ့ဘာလို့မှပြောတာမလို့ဘူးပြတာလည်းမလို့ဘူးနေတာလည်းမလို့ဘူးဟုတ်တော့ဟုတ်ပြီဒီအလိုနဲ့လုပ်တဲ့အခါမှာကိုပြောတာပြတာနေတာတစ်ခုကအဲ့ဒီအလိုတိုင်းဖြစ်သလားလို့ဒီရပါတော့เนาะအလိုတိုင်းဖြစ်တာဆိုလို့ရှိရင်ကတော့မှန်တယ်ဒါမှန်နေတရားတယ်ပေါ့တော့မှန်ပါဗျာအလိုတိုင်းဖြစ်တာမဟုတ်ဘူးဆိုရင်ကတော့တရားလို့ပဲဟုတ်တယ်လားเนาะမှန်ပါဗျာအဲ့တော့အဲ့ဒါကိုဟောပြုလို့မရတယ်အကြည့်ခိုက်တာလားเนาะမှန်ဒါတွေဟာအလိုတည်းလုပ်တဲ့ဟာတို့ပြောတဲ့ဟာတို့နေတဲ့ဟာတို့ကလည်းကိုဖြစ်တယ်ဟုတ်တော့အလိုတည်းလုပ်တာမဟုတ်ဘူးပြောတာမဟုတ်ဘူးပြုတာမဟုတ်ဘူးလို့ဆိုလို့ရှိရင်ကတော့ကိုမဖြစ်ဘူးတမန်ပါဟုတ်တော့အဲ့လိုပဲကိုလောက်တာလူတင်းလောက်တာဖြစ်ပြီးတော့အလိုတိုင်းမဖြစ်ဘူးလို့ဆိုလို့ရှိရင်ကတော့ဖြစ်ကိုလောက်တာလည်းမဟုတ်တော့ဖြစ်သွားတယ်ပေါ့နော်တမန်ပါကိုပြောတာလည်းအဲ့တိုင်းပဲပြောတာတော့လူတင်းပြောတာပဲပြောမယ်လူတင်းပြောတာနိုင်မဖြစ်ဘူးဆိုရင်တော့ဟောကိုမဟုတ်ဘူးလို့ပြောကြပါလို့နော်တမန်ပါကဲကိုရဲ့အဲတက်ဝင်ရှင်းသားပြီးနေတဲ့ကိုလည်းပါအချိုးပေါ့ကိုချိုးလေးနဲ့ကိုပေါ့ဗျာနော်အဲကိုချိုးလေးနဲ့ကိုချိုးတော့ထားတယ်တမန်အဲ့ကျူတာလည်းအလိုတည်းချူထားတာပါတော့ဥပမာလို့ဘာကြီးဒီအဲခေါင်းလေးကိုပြင်ဆင်ထားမယ်ပန်းလေးတစ်ခွန်းလည်းပန်းထားမယ်ဟုတ်တယ်ပါနော်ဒါအလိုနဲ့ပြင်ဆင်တာအလိုနဲ့ပန်းဆင်တာဟုတ်နော်အဲ့လိုလုံးကြီးလေးဝတ်ထားမယ်အင်းကြီးလေးဝတ်ထားမယ်ဟုတ်နော်အဲ့ဒီအောင်လေးဝတ်ချင်လည်းဝတ်မယ်ဖြောင်းလေးဝတ်ချင်လည်းအလိုနဲ့ဝတ်တာဟုတ်နော်အဲ့ဒီလိုမျိုးလိုအလိုနဲ့နေထိုင်ပြတာအလိုနဲ့နေထိုင်ပြတာအဲ့ဒီအလိုတည်းဖြစ်တလားဖြစ်တယ်ဆိုရင်တော့ဘာကြီးသေးဟုတ်တယ်ဟုတ်တော့မဖြစ်ဘူးဆိုရင်တော့ဘာကြီးသေးမဟုတ်ဘူးဟောဒါလိုဖြစ်သွားမှာပေါ့နော်အဲ့ဒါလေးကိုအလုံးကိုသိနေခြင်းနေတဲ့အတွက်ဒီစကားကိုခက်ချစ်ချင်ဒါတည်ပြီးပြောလာခဲ့တာတော့အဲ့တော့အဲ့ဒီအလုံးဆိုတဲ့အရာဟာဖြစ်တယ်ဖြစ်အလုံးတိုင်းအလုံးတိုင်းအတွက်အလုံးပါပါတယ်လို့ပြောတော့ပေါ့နော်အလုံးတိုင်းအတွက်အလုံးပါတယ်ဆိုရင်အလုံးတိုင်းကလည်းဖြစ်လို့လားလို့ဆိုမဖြစ်တာတွေလည်းရှိတာပေါ့နော်မဖြစ်တာတွေဆိုရင်ကိုယ့်အလို့ဟုတ်ကလားမဟုတ်ဘူးဟုတ်တော့အဲ့ဖြစ်တာတွေဆိုရင်တော့ကိုယ့်အလို့ပဲနော်ကိုယ့်အလို့ဆိုရင်အတ္တပဲပေါ့နော်ကိုယ့်အလို့မဟုတ်တာဆိုရင်တော့အနတ္တအတ္တပဲလို့သူပြောကြတယ်နော်ဒါကြောင့်မလို့ခုနကံလေးမျိုးကဒါအလို့တိုင်းမဟုတ်တဲ့အလို့တွေကြနော်အလို့တိုင်းမဖြစ်တဲ့အလို့တွေပေါ့နော်သူကနေပြီးတော့ခုနပြောခဲ့တဲ့လူကြီးကအဲသူ့ကိုကြိုက်တဲ့မိန်းမကိုသူခိုးယူလိုက်တယ်ရလားမရဘူးမရဘူးရတော့ဟောတကယ်ကိုပွဲသွားလဲသူ့ဟာသူတောက်တာအိမ်ထောင်ပြုတ်ပါပြီတဲ့လို့ဆိုလဲပြုတ်တာဒီမှာအရင်ကြည့်ဘယူတိုင်ဟုတ်နော်ဟောလို့ဆိုတော့သူ့ယောက်ျားမမမတ်တာမှမဟုတ်တာဟုတ်ပါဗျာအဲ့လိုပေါ့တကယ်တော့သူ့မိန်းမပြာလောက်ခတ်ပြီးသွားကြည့်ချင်သူ့ယောက်ျားနော်မသွားဘူးသူအဲ့လိုပေါ့ဒါဘလို့ဆိုတော့သူ့အလိုနဲ့ယူထားတာမဟုတ်တဲ့အတွက်မရဘူးအလိုနေတယ်သူ့အလိုနဲ့ယူထားပေမဲ့ဒီကနေပြီးတော့မဟုတ်တာနဲ့မဟုတ်တဲ့သတိနဲ့ယူထားတာဖြစ်တဲ့အတွက်မရဘူးလို့ဒီလိုဆိုတာပေါ့နော်မရတော့ဒီသူ့ရဲ့ရှိချင်မှုကိုသူရလို့လားမရဘူးမရဘူးအဲ့တော့ကိုလောက်တာအတိုင်းဒါမဖြစ်တာအလိုရမဖြစ်တာပဲမဟုတ်လားကိုလောက်တာအတိုင်းမဖြစ်တာအလိုရမဖြစ်တာဆိုရင်အဲ့ဒီအလိုရမဖြစ်နေမှတော့ကိုအလိုဟုတ်သေးတော့လားမဟုတ်တော့ကို့ဟာဟုတ်သေးတော့မဟုတ်ဟုတ်တော့ကို့အကျိုးရှိတာဟုတ်သေးတော့လားကို့အကျိုးရှိတာမဟုတ်တာကိုနာမေတော့အတ္တပေါ့နော်တင်ပါဗျာကိုမဟုတ်တဲ့ဟာဆိုရင်တော့နေတော့ဟာပတ္တိပေါ့နော်တင်ပါအဲကို့ဟာမဟုတ်တာကြတော့နေတံပါပါပေါ့နော်အဲ့လိုဖြစ်တာဗျာနော်အဲ့တော့ကို
အဲ့လိုပြောတာပဲဖြည်းဖြည်းပြူတာပဲဖြည်းဖြည်းနေတာပဲဖြည်းဖြည်းသတိထားပဲဘယ်လိုသတိထားလို့ငါပြောတာပြူတာနေတာကငါလူနဲ့တော့ပြောတာပြူတာနေတာဟုတ်တယ်ဒါပေမဲ့ငါလူတိုင်းကဖြစ်ရလားငါလူတိုင်းမဖြစ်တဲ့ပြောတာကိုငါပြောပြီဒလားပြူတာကိုပြူပြီဒလားနေတာကိုနေပြီဒလားဒါဆိုရင်တော့ငါတော့ဖြစ်အဲ့ဒါဟာငါလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါရဲ့အကျိုးရှိတဲ့ဟာလည်းမဟုတ်ဘူးလို့ဆိုတာကိုသိပြီးကြလားကြောင်ကြရပါဘောလို့ဆိုပြီးဆုံးဖြတ်ကြမယ်လို့ဘယ်လိုပြောရမလဲကတော့မှန်ပါဗျာကဲဟုတ်ပြီအဲကျုပ်ပြောစကားတော့အကြာကြီးတော့ပြောဖို့လိုသေးတယ်အကြာကြီးပြောဖို့လိုပဲကျုပ်ကလည်းပြောရတယ်နည်းနည်းတော့ပေါ်လာပြီကတော့မှန်ပါဗျာအဲ့တော့တရားလည်းနားထောင်ရတာတော့ကျွန်တော်ပြန်မနေပါရောပဲနော်အဲဆုလိုတာတော့ဖြင့်ဟောဒီစကားဟာအလွန်ကြီးကိုချက်ခွင့်ပြီးတယ်ကလားနားလည်းနေအောင်နားထောင်ကြရလိမ့်မယ်ကိုရှိတယ်ဗျာဟုတ်နော်မှန်ပါဗျာဘောဆိုလှုပ်တာကတော့သေးသေးလုံလုံကြီးကြီးလုံလုံလူတဲ့လုံတာပဲမှန်ပါဗျာဟုတ်တော့ဥပါဒိနာတာကြောင့်လေးရိုက်တယ်ဒါလေးရိုက်တယ်အလိုနဲ့ရိုက်တာနော်မှန်ပါဗျာဖြစ်သွားတယ်လို့ဆိုတဲ့အခါကျတော့ခေါင်းလေးတည်ပြီးတော့အုံးကိုရပြီပေါ့နော်မှန်ပါဒါဆိုတော့ကို့ကိုသုံးကြပြီအကျိုးရှိပြီဟုတ်တော့လားနော်မှန်ပါဗျာအဲအဲ့ဒါလေးကလည်းဒါကို့ရဲ့အိယာလေးတော့ဖြစ်သွားပြီဟောဒီလိုလေးပြောပါပေါ့နော်မှန်ပါဟောအိတာပါပါအိတော့ပါတပီအိတော့ပေအတာဖြစ်လာပြီပေါ့နော်မှန်ပါဗျာတကယ်လို့တရားကြီးကရဲလို့ဘူးမရဘူးဖြစ်နေတယ်ဟိုကကျိုးသွားတာတို့ဘာဖြစ်တာလို့ဆိုတော့နေတာမှမတော့ဟုတ်ပါမဖြစ်ဘူးတော့နေတော့ပသိပိတော့ဒါဟာငါကလုခါလို့မဟုတ်ဘူးပေါ့နော်ငါပေတော့ဒါဟာငါသိတာရရှိတာလည်းမဟုတ်ဘူးလို့ဆိုတော့ဒါကိုကျွတ်ရနေပြီးတော့ဒီကြံတဲ့ကိုယ့်ရဲ့ပဝန်းကျင်ရဲ့လုံရက်တွေပါတော့သိကြပါလေဗျာနော်မှန်ပါဗျာအဲလူချင်းလူထက်ဆိုင်ရေးကြမသိဘူးဗျာနော်မှန်ပါဗျာဟုတ်ပါတိပိတိပိတော့စိုက်တယ်ဒီတိပိကမသိဘူးဆိုတော့ဗျာဘယ်လိုမှမကြည့်ဘူးသေးဒီနေ့ပြန်တော့ဘယ်လိုကွာလည်းကပူလာပဲဆိုပြီးတော့ဖြစ်ပါပဲမဟုတ်လားဗျာမှန်ပါဗျာဒါနေတော့ပတ္တိမိဆိုတာတိလို့မလို့အဲပယ်ပြလိုက်တာပဲဗျာနော်မှန်ပါဗျာအဲနာမေသောအကာပေါ့နော်အဲအဲအဲ့လိုမျိုးတိလို့မလို့ဒီပင်ကိုပယ်ပြလိုက်တာဗျာနော်အဲဒီလိုပဲကောက်ပင်နေမှာတခါလဲဆိုင်ထားပင်နေရတော့ဖြစ်ပါရဲ့ခုနပြောခဲ့တဲ့အဘိုးဘိုးတွေရတခါလဲကြားလိုက်လို့ဟုတ်လားအဲပါဘိုးတယ်ဖြစ်ဘိုးဆိုလားနော်အဲ့ဘိုးကြီးကြားလိုက်လို့ဘိုးလည်းကောက်ပြနေအနားကိုမထွက်ဘူးသူကတော့ဗျာတော့အဆုံးနဲ့သိဒီပင်တွေကိုတခါအမြဲတမ်းရိပ်ပြီးပြီးတော့တခြားသီးနာကိုပြောင်းဆိုင်တော့မှာပဲပေါ့ဗျာတော့မှန်ပါဗျာအဲ့ဒီလိုပေါ့သူတို့ဒါတော့ဖြင့်တခြားသီးနာကိုပြောင်းဆိုင်တယ်ဆိုတာကိုကိုယ်တိုင်ကအချိန်ပြောင်းပေါ့ဗျာမော်ကလေးပဲဆိုင်မလားဒီကြီးကသူသက်ရှိနေသေးတယ်ဆိုင်မှာဖြစ်မှာပေါ့လားမှန်ပါဒီပင်တွေသူပြည့်ကျင်တိုင်းဖြစ်သေးပြီးပါဆိုင်ရောမြေကြီး6ပါလေအဲ့ကြကလေးကလည်းဆိုင်လို့ပြရတော့ဆိုမြေစိုးနေလို့ကလေးကဒီပင်နေအစိုးအထိမသွားခင်ကလေးကမဖြစ်မရပါဆိုတော့ဆက်ပလိုက်ကွာဆက်ပလိုက်ပြီးတော့တခြားသီးနာပဲထဲတော့ဟာဆိုတော့ထဲတော့မှာမဟုတ်လားမှန်ပါဗျာအဲ့နေတော့ပတ္တိလုံးလိုက်တာနာမေတော့အတာလုံးလိုက်တာပဲဗျာနော်မှန်ပါဗျာအဲ့ဒီလိုကျွတ်လို့လည်းလုံးပြပါဗျာနော်ကျွတ်တို့ရဲ့ဒါပေါင်းကျင်တဲ့ကျွတ်တို့ဆက်ဆံရေးမဟုတ်ဘူးလူမှုပေါင်းကျင်တဲ့ကျုပ်တို့ဆက်ဆံရေးဟုတ်တော့ဘောင်းကြီးရေမြေတောတောင်နေတဲ့ကျုပ်တို့နဲ့ဆက်ဆံရေးကိုပြောတာမဟုတ်ဘူးလူချင်းလူဆက်ဆံရေးပေါ့ဗျာနော်ဘောင်းဆိုတော့ဒီသိပ္ပံနေတဲ့ကျုပ်တို့တွေအပြစ်တိုင်းတဲ့ကျုပ်တို့ချိတ်ပြီးကိုဘလို့ပါဘူးဗျာနော်ဒီဘူဖာတရိတ်တန်နေတဲ့ကျုပ်တို့တွေလည်းပဲချိတ်ပြီးကိုဘလို့ပါဘူးဗျာနော်လူချင်းလူကတော့ချိတ်ပြီးကိုတို့တယ်ဗျာနော်လူချင်းလူကိုချိတ်ပြီးလို့ရှိရင်လူချင်းလူကတော့တိုက်ခိုက်ကြတာမဟုတ်လားမှန်ပါဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အော်ငါချိတ်တာကြီးရတယ်အဲ့လူတိုင်းမချိတ်ပြီပါလားလို့သိရင်မြန်မြန်ရှင်းလို့ဒီလိုဆိုတာပေါ့ဒါငါမဟုတ်ဘူးဒါငါမဟုတ်ဘူးဒါတော့ပဲငါအယူရှိတာမဟုတ်တာဖြစ်တဲ့အတွက်ဒီအပြောမျိုးအပြုမျိုးအနေမျိုးကိုခါရဖေးရှားပြရမယ်လို့ဟောတယ်ကိုတိတ်ကုန်ပြရမှာမဟုတ်လားဗျာနော်မှန်ပါဗျာအဲ့ဒါကိုအလွန်သတိထားပြီးတော့လူမှုဘောက်ကျဆက်ဆံရေးပါအပြောပြုအနေတွေကိုဆောင်ရွက်နိုင်ကြပါစေလို့ဆိုပြီးကိုပြောရမယ်ဗျာနော်မှန်ပါဗျာအဲ့ဒီနေပြောစုစကားရဲ့ဒီကိုကျုပ်ကတော့အဲ့ဒီလူရောက်ပါအဲ့ဒါလေးကိုလည်းပဲဆက်ပါတလဲနာပြီးကြလားအဲတကယ်ပဲကျင့်သုံးနိုင်တဲ့အဖြစ်ကိုရောက်နိုင်ကြပါသည်လို့ကျန်သာပြည့်ရတာနော်ဒါကိုဝါစာနိုင်ကြတဲ့ဒီသုံးကျင့်လောက်သာလို့ပြောပြီးတော့ပဲမိကိုချွတ်ကြတော့သူများရှား